Januari lagu ya, Pak, no? Jodoh udah ye, tapi siapa yang udah para gue siapa yang terus ye? Dua deh cek diri gu, dah luyeng gu, diri saja tahu ni awak dah jual lagi ni dia lah ya, no? Kecuali tu ni ni nama dia ni ni piadi ujur eh, lepas tu jauh jitu jauh ni. Ya dia lewe dah yul lewe sahre ya biol lah kira dia mila ni lain lulu ya dia lulu eh lusa biol biol ni ada ya dia lewe tercinta doroji ku malah kira pide tu eh di mana ni biol lumia puyan tu eh biol mana no ya lulu eh biol betul tu meroa ni biol tu muire tu mena sura kacaro dah utara bika mana no. Saya melihat dulu taman lulu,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  buta, taman lulu, dulu jadi nak terlay, betul juga, kan? Nak dulu ni nak jauh lah, kerana dulu, dulu memang sih, tu ye nama doang ke jodoh yang itu kita layak, kan? Kalau taman lulu dah, dulu ni juga nak, kan? ตาดูเรียดูพยาคุลุชโนเวอยู่ในบ้านเลยก่อนเนาะพยาหมอบุกอยู่นะดูเวดูโลโกโลดูเวก่อนเนาะเอลเวน่าคุลุชโนดูแต่มีกูอุชโอบิวดูโลบิวดูนี่ลาเลยด่าแต่มีอุชโอบูเด็กอะเวดูเขาจะใช้ชาจีเลยเขาจะพี่เขาจะพี่มาเข้าเลยด่าลูเลยเดี๋ยวเรียเลยเวลูบีดาวพี่เชียงเบียบ่เนาะ เจ็บเจ็บสูงอ่ะนี่ทำรู้ว่าผู้ทำรู้ก็ทำรู้เนาะพี่เชื่อรู้สุขใจทั้งเลยแต่ก็เจ้ารู้ด้วยมีเบียร์ทำให้มันรู้นอกจากเล่นตัวตุ๊กยางรู้ทำให้หมดเนาะรู้สิรู้ดูเนี่ยดูอะไรเว้ยแต่เราได้ยินสุขเราดูดูดูยอมีเนี่ยเว้ยแต่เราอยากจะไม่ยอมละเพราะมีบ้านในตาดูดาวไม่ยอม แล้วก็เสียงเนาะมีบ้านปั๊บเสียงเล่นเนี่ยไม่ยากเลยไม่ยอมเราจะทำมือเจนเช่นนี้เลยเว้ยตัวไม่ยอมไม่คิดถึงอะไรเลยไม่ยอมตู้อัลลูอียะเขาไม่เที่ยงเลยสิเนาะพี่ไอ้ดูจอดรถไปเนาะเขาเพียวทบิบไปยังไม่บอกเนาะแต่แกลูกคนเดียวไปลูกว่ามีเงินที่ไปมันลูกเลยเว้ยกูกูคิดที่เนี่ยไม่เอาไปช่วยพี่อันนั้นเนี่ยไม่เอาไปช่วยพี่ เออดูสิเนาะจะเราอีกคนยืนนี่ดูรู้ป่ะเนาะดูดิมาหนี้จ่ายเลยลูกตาอยู่มีอุลูมาหนี้จ่ายอะไรเนี่ยไปแต่ปีเจ้าเลยไม่ใช่หนาเออดูไม่ใช่หนาเลยโว้ดูปีเลยก็จะฮ่าลูกตาเย่สนิทกันเลยไปเอ็มดูโว้ดูลูกตาอีมาหนี้จ่ายเนี่ยสนิทสามสิบล้านหนี้จ่ายของบ้านนี่ลูกมาไม่อยากกูอยากบ่เอร่าเนี่ยพี่เราหนี้จ่ายเราเช่นเนาะ ไงทุกอย่างเสียไงทุกพักเกณฑ์โน้ยไงทุกพักเกณฑ์โน้ยเสียเนี่ยเสียที่เด็กเออทุกวิลัยเด็กอีพี่ก็เด็กเจ้าหน้าเนี่ยอ่ะทุกวิธีการละเจียมาแบบเชลเก้ไอ้เด็กยุ่งหน้าเนี่ยเจียมหมดเสียเพียงอ่ะที่ได้ได้เอียนนี่รู้เรื่องผิวไอ้เด็กยุ่งหน้าเนี่ยเจียมหมดเสียเพียงอ่ะที่ได้ได้เนี่ยนี่รู้เรื่องผิวไอ้ป้าตุยเอ็มยาตุยเอ็ปานเนี่ยตุยเอ็ปีบารีผิวเด็กได้ดีกว่าตัวมีรู้ ดูดอทเทอร์ตาลาบายเนาะดอทเทอร์ตาเล่ดูเลยว่าดาลูเว่ดาตามันอาเวชีกันเลยลูกดีเวชีกันที่เป็นดีมีชีวิตเนาะดอเรมาดูเสียริเสียริดูมีอุ้งมือชิงกับพี่เจ้าไม่ได้เลยชอบไม่จ่ายเลยเสียที่ที่เว้ยเวงกันนี่ที่เราไปยาวเด็ดดูเลยว่าตัวว่าตาที่อาเซียนมาเปล่าลาวเนาะ ตัวเราไอเดียที่เจ้าหน้าที่เสียตีรีบเอาละไปเอาละลูกเสียที่สิ่งกว่าเลยว่าตุ้งฉันทำผู้เด็กที่เจ้าหน้าผู้ตัวเราลู่ล็อกกันยี่เอลู่เรียมังหัวยาชาผู้ยามด้วยอ๋อตอนนี้ตุ้งพี่นายอ่อนด้วยตุ้งเจ้าหน้าก็ดูรอบเสียไม่ฉันทำผู้ลมหัวไปไปตุ้งฉันทำสระเลยว่าตุ้งกว่าจะส่งนี่รู้ว่ามันโดนจับ เขาไม่ได้ไว้เวงานนี้เราพี่ยาวเด็กชิดเจ้าตาที่เบี้ยยาวมาเนี่ยตัวที่เบี้ยนี่ก็ไม่ใช่เราสิเอ้าเลยส่วนไหนกว่าตัวส่วนไหนเราเนาะเอ้ยส่วนไหนเด็กขยันเราตัวส่วนนั้นไม่มีผิดเลยเจ้าสุด
เออไอ้ที่ทําลูกออกมาตัวเนี่ยน่ะก็เด็กอ่ะอ่ะพี่รู้ไอ้ที่ทําลูกออกตัวน่ะแล้วรู้สึกเนาะถ้าอีชีเนี่ยไม่ผิดไหนรู้เว้ยรู้ผิดแล้วเนาะแต่ทุกอย่างจะได้ขนาดเราตะยาริรู้สอนให้ทีเดียวเนี่ยเราไปรู้ว่ามันผิดไหนในหาอยู่เว้ยรู้ทุกอย่างล่ะแต่ทุกสอนให้เด้อะรู้สอนไล่ปีได้ขนาดเราดูเตลันตัวอ่ะไม่รู้ไม่ติดหรอกวะ แต่ก็เลยไอ้ที่ทำรูปออกมาเนี่ยเนาะไอ้ที่ทำรูปออกมาดูเดียดูเดียดจังรูปมาบอกไอ้ที่ทำรูปออกมาส่องปีนเอาเดียดมาเล่าเดี๋ยวส่วนไหนเดียดมาดูเดียดูเดียดจังรูปมาบอกเบี้ยมาดูเดียดปุ๊บตีเดียดขึ้นใจไอ้นักลงมือตัวน่ารู้เยอะจังเนาะไอ้ส่วนเนี่ยสาเหตุว่าตัวเดียดตีบีส่วนน่ะมาบอกเปลี่ยนอะไรจีดขาดเลยส่วนน่ะไปบอกเนาะ เออนอกจากตัวบ้านเนี่ยลู่ล่วงไหมบ้านเนี่ยดูแต่เอาหนี้แทงไหมบ้านเนี่ยลู่ล็อกกาด้วยหนี้ชั้นเนี่ยหากะช้าไหมสาดูยังเปล่าล้ำชีรอตัวเล็กที่นิมิวดีอะไรเออที่นิมิวดีอะตามันลู่เล็กที่ลู่ดีอะว่าเออตัวเอียดที่ทำลู่ออกเอียดที่ทำลู่ออกเอียดชั้นหนาเนี่ยหนี้เนี่ยสูบีกันละกูชั้นหนาหูจะเอียดที่ทำลู่ออกกูจูซาจาระบ่เนาะ เออแล้วเนี่ยจูซาลูมาโมโหกูลูกตัวเล็กๆเกี่ยเดียร์มาเนี่ยตัวกูที่ทำให้สุดยอดเดียร์มาเอาไล่ดาวเนาะเดียร์มาเอาไล่เลยเว้ยดูมันดูเด็กกูบ่เนาะไอ้ลูกสาวล้านที่เนี่ยล้านแม่ชีก็เสียใจที่เนี่ยล้านเลยเบ้มาไม่เอาด่าเสียใจดูเสียใจจ้าละบ่เนาะเสียใจจ้าเลยลูกสาวกว่า เออไปด้วยขอไปเมียมีมาลูลูไม่ยาวก็เนาะไปกูน่าเลยก็แล้วก็เนาะไอ้ลูกมีลูกพี่ตัวอะไรใช่ปะกูจะมันนั่งกันในวิโรลายเอาไปแต่ละเช่าเถอะเนาะไอ้ที่เหนียวไปเอาก็ไอ้เนียพี่เด็กเป็นมากูมันนี่เนี่ยไอ้ร่างนั่นเนี่ยไอ้เนี่ยมาพูดจำไปสุดยอดลาบีจะไปดองแค่ไหนลูก เช่าดาวเนาะยศีเรามีนะบ่สวัสดีเราเนี่ยเราเบียดหรือบ่เนาะเรียกบ่แต่ที่ยี่เลี้ยงกูสิ่งยาวหนาไอ้บ่เนาะไอ้ลูกมีลูกเว้ยกูเสกันนี่บิดอ่ะเรียกเสด็จข้าไอ้ที่แค่ตั้งนี่เราไอ้ลูกพี่ดาวเนาะตัวเราเสด็จจ้าหนี่เลยขจารอกูไปก็ฉันน่าจะอาบ้ามากกู มันด้วยคนไหนคนนี้มากล่าวว่าเนี่ยจ้าเดียวไปตัวมีเนี่ยเสียแล้วตู้ได้หลายเลยใครหลายเลยลูกสาวมีเนี่ยเช่นเราเยาว์ดาวเนาะแต่ลูกสาวถ้าเลยลูกเสกเลยตามังอาตามันลู่เวลูกจะยอมมาบ่เนาะแล้วดูเด็ดมาเส้นเนี่ยกุนเนี่ยการนี้เราโตเรื่องนี้หลายแต่เช้าเนี่ยมันจะดูเด็ดงานนี้จ้าไปที่เด็ดดูเด็ดงานนี้ที่ลู่เวตามันลู่เว ตัวมาบาดีมาทุจริตธรรมะธรรมบูชาลุสเรธรรมะเดียกูผู้ใดทุ่มทุนบิดีธรรมะธรรมบูชาสุราธรรมะก็ยังไม่ธรรมะเดียกูบ่เนาะธรรมะกูบ่เนาะธรรมบูชาสุราเราผู้ใดทุ่มทุนบิดีเอาธรรมะธรรมบูชาลุสเรียบร้อยบ่เนาะแต่ก็เราพิจารณาไปเลยเนี่ยธรรมะธรรมบูชาธรรมะธรรมบูชาสุรา ดูกูไอ้ทุนไรเด็ดดูกูไอ้ที่มาปอลาเรียตามาเดียวเลยทุกชาติเดียวสิตามาเดียวเลยแต่ถ้าเราดูเย่ทำไมต้องโหเรียกมาจ้าโอ้เลี้ยงสุดยอดดูสิที่กามาดูขันนี้กามีโอกาสไล่อดีตเราทำมีโอกาสไล่เอลุกเลยไอ้เนี่ยล้านนี่วิโอลุกไปหาเลี้ยงกูดีเลี้ยงบารุเป็นโอ คุณอาจจะส่งงานนั่งงูแต่ไปเผชิญกันแล้วเนาะส่งงานนั่งงูไปรู้เบี้ยวมาเลยสุดเอกจะส่งงานนั่งงูทูจิสุดท้ายมีอยู่บ่เนาะแต่เนี่ยต้องเบี้ยวว่าทูจิตูทูจิอยู่ทูจิอะไรทูจิอะไรบ่เนาะแต่แกก็ทูจิมาเว้ยดีทูมาดีน้อยยูเนทูจิมา ไอ้หน่วยโยมเนี่ยเลี้ยงเจเจมันเลี้ยงผิวเอาไปเอ็ดตัวในช่องใส่ผิวทาเราไอ้ใส่ผิวทาได้ตัวในช่องของทูเจียงก็แล้วไอ้ทูเจียงมันคู่กันอยู่ไอ้
ကိုယ်ဘက်ကိုလွန်ပြီးတော့မသွားအောင်အဲသူကသူ့ရဲ့တရားတွေကိုသူကသူပြောသွားတာသူ့ရဲ့တရားတွေဆိုတာတာမန်လူရဲ့တရားတွေတာမန်လူကအဲတွေးလဲတွေးတတ်တယ်အဲတွေးပြီးနောက်မြင်လဲမြင်တတ်တယ်အဲမြင်ပြီးနောက်ဝင်လဲဝင်စားတတ်တယ်ဝင်စားပြီးနောက်နိုးလဲနိုးကြားတတ်တယ်တို့ကြပြီးနောက်ထလဲထကြွတတ်တယ်ထကြွပြီးနောက်ရှင်သန်လဲရှင်သန်လာတတ်တယ်ရုပ်ပိုင်းထဲဟာဒီတိရှင်သန်ပြီးနောက်ကြတော့လှုပ်ရှားမှုတွေလည်းဖြစ်လာတယ်လက်တွေဖြေပြီးပေါ့နော်အဲ့ဒါပြီးတဲ့အခါကျနှုတ်တွေလည်းပဲပြောတတ်ဆိုတတ်တယ်လည်းဖြစ်လာတယ်ဆိုတော့လူမှာအချက်ဒီချက်ရှိချက်ဟာလူရဲ့အချင်းညာပါပဲလူတယောက်ဟာတွေးတတ်မျှော်တတ်ဝင်စားတဲ့ငိုကြတဲ့စိတ်ထားတာရေပေါ်တော့ဒီထကြွတာအဲရှင်တန်တာလှုပ်ရှားတာဒီအပြောဆိုတတ်တာပေါ့နော်ဒီချက်ရှိချက်ပါပဲဒီချက်ရှိချက်ကိုသူကဒီဘာလုပ်လိုက်လဲဆိုတော့အဲတမ္မာဆိုပြီးတော့မဟုတ်တဲ့အချက်နှစ်ချက်ကိုသူကပြောလိုက်တယ်အဲ့ဒီတမ္မာဆိုတာကတော့ဒီအချက်နှစ်ချက်ရဲ့အဲချာနာပေးလိုက်တာအောင်မှမိပြီးတကလားသူ့ရဲ့ဒီသိမြင်တရားကိုပြောလိုက်တာပါပဲကဲတကယ်လို့မြင်ပြီလို့ဆိုလို့ရှိရင်လည်းတာမာတဲ့အမြင်တွေးပြီလို့ဆိုရင်လည်းတာမာတဲ့အတွေ့ဝေစားပြီနှိုးကြပြီသိထားပြီဆိုရင်တာမာတဲ့သမာဓိတာမာတဲ့ပဋိတာမာတဲ့ဒါဝါယာမဆိုရယ်ကဲရှင်းသားနဲ့လှုပ်ရှားတယ်အဲပြောကြတယ်လို့ဆိုရခဲ့ကြတော့သမာအာဇီဝသမာကမ္မန္တသမာဝါစာတကယ်တမ်းကတော့ဟိုဟာတွေကတော့အဲတွေးခေါ်မှုပြောဆိုမှုသာမန်ပဲကျွာတော့ဟောရမဟုတ်ဘူးသူကဒီသမာမထဲ့ဘူးသမာမထဲ့တော့အဲ့ဒီသမာလေးပေါ်လာတဲ့ခါကျတော့အဲ့ဒီဒိုးချင်းနှစ်ချောင်းရဲ့အပြင်ဘက်ကဟာကျတော့မိစ္ဆာတွေပေါ့နော်အဲမိစ္ဆာအဲမိစ္ဆာဒိက္ခာမိစ္ဆာဒိဋ္ဌိမိစ္ဆာသမာဓိအဲမိစ္ဆာတတိမိစ္ဆာဝါယာမအဲမိစ္ဆာအာဇီဝမိစ္ဆာကမ္မန္တမိစ္ဆာဝါစာအဲလိုပြောတာပဲနော်အဲ့တော့အဲ့ဒီသဘောချင်းနဲ့6ကိုသူကသူ့ရဲ့ဒီသိပြင်ချက်ကိုကာစီပြီးတော့သူကပြောသွားပြီအဲလူမအဲ့ဒါမရှိဘူးဒီချိန်မှာတော့လူမအဲ့ဒါမရှိတာဆိုတော့ကြာတော့သူလူအပြင်ကနေပြီးတော့အပြင်ဘက်ကိုလွန်ထွက်သွားပြီလို့သူပြောတာပေါ့နော်လူမြင်မှာတော့အကုန်လုံးကတော့မိစ္ဆာကျဲပဲတနည်းအမှားမဟုတ်တနည်းမှားပဲအဲလိုဖြစ်တဲ့အတွက်မိစ္ဆာလိုတွေးတတ်တယ်မိစ္ဆာလိုမြင်တတ်တယ်မိစ္ဆာလိုဝေစားတတ်တယ်မိစ္ဆာလိုနိုးကြားတတ်တယ်ထကြွတတ်တယ်မိစ္ဆာလိုပဲရှင်တန်တတ်တယ်အလှုပ်ရှားတတ်တယ်အပြောကြတတ်တယ်ဒီချက်ရှိချက်ပဲဒါချက်ရှိချက်ကလူရဲ့အခြေအရာရှိချက်ပဲဒီမှာဒါပဲရှိတယ်လူကဒီတိုင်းတိုင်းလူအောင်ကြီးတိုင်းနေတာမဟုတ်ဘူးအတူနေတဲ့တွေးခေါ်တယ်မျောမြင်တယ်ဆိုတော့နော်အဲဒါတွေနဲ့ပဲနေတာဆင်းနေကြဒါဖြင့်ဒါလူတွေရဲ့အဖြစ်ထဲကနေပြီးသူကဘယ်လိုဖောက်ထွက်လိုက်လဲဆိုတော့အဲ့ဒီမိစ္ဆာတွေမပါအောင်အဲတွေးခေါ်ထားရမယ်ညွှန်မြင်ထားရမယ်အဲ့ဒါကိုမိစ္ဆာတွေမပါအောင်လို့ဆိုတဲ့ကြတော့မိစ္ဆာတွေမပါအောင်ဘယ်စကားလုံးလေးနဲ့ကြမ်းလိုက်တယ်လို့ဆိုတော့သိုးကြီးဆိုရင်နွားကိုတခါတည်းအဲရုပ်ခိုက်မယ်ဆိုရင်တကယ်လို့ကသိုးကြီးမပါဘူးဆိုရင်နွားရဲ့ပခုံးအားသိုးအစွန်ဘက်ကိုလွတ်ထွက်သွားခြင်းနဲ့သွားမယ်သိုးအတွင်းဘက်ထဲလဲရဲ့စီကုပ်ဘက်စီကိုလည်းပဲဝင်သွားခြင်းနဲ့သွားမယ်ဒါဆိုရင်လည်းသူရုံးလို့တော့မကောင်းတော့ဘူးနော်အဲလိုမျိုးလိုဖြစ်တဲ့အတွက်သူကနေပြီးတော့ထိုးချင်းစိုက်ပြလိုက်တာပါပဲဟုတ်နော်လူရဲ့တာမန်ချက်ချက်ချက်ကိုအဲထိုးချင်းစိုက်ပြလိုက်တယ်အဲအဲ့ဒါဟာတော့ဖြစ်သူကလူဖြစ်ကနေပြီးတော့လွန်မြောက်သွားတဲ့သူပါပဲဥတ္တရိမနုဿဖြစ်သွားတာပေါ့လေဥတ္တရိဆိုတာလွန်သွားတယ်မနုဿဆိုတော့လူပဲပေါ့တော့လူရဲ့အတ္တိအနေပြီးလွန်သွားတာဟာဥဒ္ဒရိမနုဿအဲလွန်သွားခါရတဲ့အရာကိုတော့ခေါ်ရတဲ့အရာဖြစ်တဲ့အတွက်ဓမ္မ
ဟုတ်တယ်မနုဿာဓမ္မလို့သူပြောတာပေါ့နော်အဲဥဒ္ဓိမနုဿာဓမ္မကိုသူအစဆုံးတည်တာသူပဲစပေါ်ခဲ့တာသူကစခေါ်လို့လို့ဘာမှမရှိသေးတဲ့အရာတစ်ခုဟိုတည်တဲ့ဆရာတမျိုးခေါ်ပြလိုက်တာလည်းမဟုတ်ရှိပြီးသားသူချင်းလူချင်းရာရှိချက်ပဲဒီလူချင်းရာရှိချက်ကမဟုတ်တဲ့အချင်းရာတစ်ချက်ချက်လဲသူပြောဒီချင်းဒီရှိချက်ပဲဒီရှိချက်ကိုမှန်အောင်လုပ်နိုင်တာဟာဥဒ္ဓရိမနုဿာဓမ္မပဲဒီရှိချက်ကိုမှန်အောင်မလုပ်နိုင်ပဲနဲ့သူချင်းရဲ့အပြင်ဘက်ရောက်နေတာသူချင်းမတိုက်နိုင်တာတော့ဖြင့်ဒါမနုဿာဓမ္မပဲမနုဿာလူတိုင်းရဲ့ဓမ္မဒါအဲ့တော့တရားပဲလူတရားပဲလို့ဘယ်လိုပြောရမှာပေါ့နော်အဲ့ဒါတော့လူတရားနဲ့လူတရားမဟုတ်တာရဲ့ခြားတတ်ချက်ကဘာလို့ဆိုရင်ဒီဥဒ္ဓရိမနုဿာဓမ္မဟာသူ့ဟာလူကြီးရင်ရကုန်မရဘူးလူကြီးဘဝကိုကျင်းလို့ရကုန်မရဘူးတချို့တော့လည်းသွားပြီးတော့ကျင်းကြတာနေညစ်တယ်အများကြီးပေါ့နော်တို့တို့ရန်ကုန်ကြီးမြင့်တိုင်းလည်းပါပါပဲအဲ့ဒီဟုံးလိုက်ရဲ့အနောက်ဘက်ကတွန်တိုင်းသွားလိုက်တဲ့ခါကျတော့လေလမ်းလေးရဲ့တောင်ပေါ်နားမှာရိတ်တာတစ်ခုရှိတယ်။အဲ့ဒီရိတ်တာဆိုအိန္ဒိယရာမရိတ်တာလို့ပြောရပါတယ်။အဲအဲ့ဒီဆရာတော်တွေဆိုလို့ရှိရင်နံပါတ်1ဆရာတော်အထုတ်ရင်နဲ့တည်တယ်။နံပါတ2ဆရာတော်အထုတ်ရင်နဲ့တည်တယ်။ဟောအဲ့လောက်အထုတ်တယ်။အဲသူတို့ဘလောက်အထုတ်လဲလို့ဆိုတာကျွတ်တို့လည်းပဲသူတို့ပဲမိလိုက်လို့တော့မသိဘူးသိတယ်ဆိုတာသိရတာပေါ့နော်ဒါပေမဲ့သူတို့တပည့်တွေကိုတွေ့ရတယ်သူတို့တပည့်2ယောက်ကိုတွေ့ဘူးတယ်ပေါ့နော်သူတို့တပည့်2ယောက်ကိုတွေ့ဘူးလို့ဆိုတပည့်တစ်ယောက်ကဘာလုပ်လဲလို့ဆိုတဲ့ကြတော့ဒါသူကြီးနေရဲ့သက်ကြတော့ဟောခေါ်ရင်းပါလေမင်းကုန်းတောင်အဲမင်းကုန်းတောင်မှာဒီလားရှင်လူတစ်ယောက်တွေ့တယ်အဲ့ဒီလားရှင်လည်းယူတူတူဖြစ်တာအတလဲကြီးလာတယ်လို့တော့မဟုတ်ဘူးသူလည်းတိုးတက်တဲ့သူတယောက်ပဲတိုးတက်တဲ့လူတယောက်ဖြစ်တယ်လို့ဆိုတာဘာနဲ့ပြောရလို့ဖြစ်တော့အထူးကြီးကလည်းရှေးခါ community college နဲ့ရအဲသူလည်း community တော်တယ်ပါကိုသူလိုက်နေတယ်သူလည်းဒါတိုးတက်တာပေါ့နော်သာမန်လူတွေဆိုတာလက်နဲ့ကန်ပြီးဆက်လာတော်တယ်ဝေတပ်ဖို့လွယ်အောင်မဟုတ်တာနော်အဲသူအဲ့လိုနေခဲ့တဲ့သူဒါပေမဲ့နောက်ပိုင်းကျတော့အဲပရိယာပဲဗျာလမ်းပင်နာပဲမထူးကြီးနဲ့ညီသားနဲ့သွားတဲ့လမ်းပင်နာနာမည်ရနာမည်မိမင်းယောင်ပင်ဆလာအဲ့လိုမျိုးလေးပဲအဲ့ဒါအဲ့ဒီဒီလားအဲ့နောက်တော့သူဒီလားရှင်လောက်တယ်တရားရှင်လောက်ပြီးနောက်တရားကျင့်လိုက်တာဆိုတာတော့မပြောနဲ့တော့ဆိုလည်းပဲအဲ့နောက်ကြားတဲ့ခါကျအဲ့လိုပဲ YouTube လို့ဖြစ်သွားတဲ့အတွက်ကတော့သူလူထက်နဲ့နေလူဝတ်နဲ့နေတယ်လူဝတ်နဲ့နေပြီးသူညီမကလည်းဒီလားရှင်ပဲဒီလားရှင်တုတ်တုတ်နဲ့လည်းမင်းကောမှာခင်နေတာဆိုတဲ့ခါကျတုတ်ကအဲ့ဒီရောက်သွားတဲ့ခါကျတော့သူတွေ့ရတယ်ပေါ့နော်အဲသူကလည်းပဲတခါလဲဘလောက်မျိုးသားကြီးအိုအိုကြီးတွေရဖြစ်ဖြစ်သူ့ကိုအဲ့ဒီဘက်တော်တယ်မှာနားရောက်ပြီးရှ िख ိုးဥတင်လောက်နေကြတာပဲသူကအဲ့လောက်ထိတမာတိရှိတယ်လို့ပြောကြဆိုသူကလည်းပဲကျုပ်ကိုရွှေပြည်တင်လာပြီးတော့စကားတစ်ခါပြောတယ်ကျုပ်ရွှေပြည်တင်ရောက်လာတာပေါ့နော်စကားတစ်ခါလာပြောတဲ့အခါကျတော့အဲသူကအဲ့ဒါထိုင်ပြီးတော့ကျုပ်နဲ့သူနဲ့နှစ်ယောက်ထဲပေါ့ဗျာပြောကြအဲ့သူရဲ့တပည့်အဲဒီလားရှင်ကလေးတယောက်လည်းပါပါတယ်ကလေးပေါ့နော်အဲ့ဘာအဲ့ဒါသူအဲ့မထိုင်တော့အဲခမရလို့ကြုတ်ကပြင်ခမရကိုတကားပြောနေရတာလားလို့အယုတ်နဲ့တကားပြောနေရတယ်လို့ပဲလို့များတောင်ပြောမိတယ်ဘာလို့လို့ဆိုရင်တော့ခမရညနာဟိုဘက်လည်းမလှုပ်ဘူးဒီဘက်လည်းမလှုပ်ဘူးထက်လည်းမပေါ်ဘူးအောက်လည်းမပေါ်ဘူးဘယ်မျက်စိကလည်းဟိုဘက်လည်းမလှုပ်ဘူးဒီဘက်လည်းမလှုပ်ဘူးမြားတကားပြန်ပြောဝေရရှိလို့ရှိရင်နှခမ်းကလေးပဲလှုပ်တယ်အဲ့လိုဆိုတော့လို့ကျုပ်ကလည်းယုံကြည်နေတဲ့စကားပြောနေရတာလားလို့ဒီသိခဲ့မှာဖြစ်တယ်လို့တကယ်ကြမ်းနဲ့စကားပြောနေရတာမဟုတ်ကလားကျုပ်ကအိမ်မပြတ်ပဲနဲ့လားလို့လည်းပဲအခါခါပြောရင်းပြောရင်းနဲ့တောင်ကျုပ်ကတွေးမိတယ်ကဲအဲ့လိုခင်ဗျားအဲ့လိုမနေနဲ့ဗျာလို့အဲ့ဒါလူမဟုတ်ဘူးလို့လူဆိုတာရှင်းတန်းနေရတယ်လို့စကားပြောရင်အဲ့ဒီတကားပြောတာကြိုက်ရင်လည်းကြိုက်နေတတ်တယ်ကြောက်ကြိုက်ရင်လည်းမကြိုက်နေတတ်တယ်ကြောက်မျက်နှာအနေထားလည်းပဲအပြောင်းလဲရှိရတယ်ပေါ့လားသူကဘာမှအပြောင်းလဲဘူးကွာအဲလိုမျိုးဆိုတဲ့အခါကျတော့သူအသိတရားထုတ်တာဟုတ်ဗျာသိတရားထုတ်တော့အလုံးသူတို့တခါတည်းဒေတာတစ်ခုလုံးကနေပြီးတော့ရှင်းညွှန်းချလေးစားကြတာဗျာနော်နာမည်ကတော့ဒေါ်သာရတယ်ဒါဆိုသူနာမည်ကတော့
ခုတော့ဒီပါရောက်မယ်နဲ့တူပါတယ်ဒါအဲဆိုလိုတာတော့သူကဘယ်အားထုတ်တာတော့ပြီတော့အဲ့ဒီခုနကဘယ်အားထုတ်တာလဲဗျာဒီရွှေတောင်ဘက်ကဗျာမြေရွှေတောင်ဘက်ကနော်အဲနောက်တစ်ခုကတော့မင်းကုန်းရဲ့ဒီဆရာတော်ကြီးကိုအဲကျောင်းမှလှုပ်ထားကြတယ်တက္ကမညီမနှစ်ယောက်အဲ့ဒီညီမနှစ်ယောက်ကလည်းတရားတွေကိုလိုက်ရင်လိုက်သူတို့ကတစ်ချိန်တော့ဧကတထောင်လောက်ပိုင်နေမိပါနေပြီးတော့ဝေဖားထားတဲ့သူတွေဒါပေမဲ့သူတို့ကနှစ်ယောက်လုံးအိမ်ထောင်မကြကြဘူးဆိုတော့အပြူကြီးတွေပေါ့နော်အဲ့ဒီအပြူကြီးတွေတရားတွေကိုလိုက်တာပေါ့ဗျာသူတို့ကအပြူကြီးဆိုလည်းပဲအဲတာမန်လူလူစီဝိုင်းရေးလောက်တာမဟုတ်ဖဲနဲ့ဆိုတော့ကြာစားကြာဟုတ်ကြလည်းပူရတာမဟုတ်ဆိုတော့တရားနောက်ပဲပြစ်လိုက်တော့တာပေါ့ဒီကပြီးသွားတယ်ဒီအပြရနိုင်တော့ဟုတ်ခက်တယ်စာတည်ရဲ့နောက်တနေရာပြောင်းနောက်တနေရာပြောင်းနောက်တနေရာပြောင်းနောက်ဆုံးပြီးတော့အဲ့ဒီခုနအဲကြိုပြောတဲ့ရိတ်တာကိုရောက်အဲ့ဒီရိတ်တာကနေပြီးတော့တစ်ခါပဲပြောင်းလို့ဆိုတဲ့အခါကျတော့မင်းကောင်ကဒီသခိုင်းတောင်ယူရဲ့ဒီရေဆက်ကြီးတွေပါကြီးတွေစပြီးတီထောင်ပြီးတော့ထားခဲ့တယ်ဆရာတော်ကြီးရွတ်လို့မင်းကောင်ကဆရာတော်ကြီးကိုအဲ့ဒီမင်းကောင်ဆရာတော်ကြီးတရားကိုနာပြီးအဲ့ဒီမှာပဲနေတော့တာအဲ့မှာနေတော့အဲ့ဒီရဲ့တခွဲတယောက်ကိုကိုးကွယ်ပြီးတော့ကြောင်းတာတွေထောက်ပေးအဲ့လိုနေတော့ပေါ့နော်တော်ရွှေကျင်လို့ဆိုရတာပေါ့နော်ညီမနှစ်ယောက်အဲ့ဒါလေတောင်မျိုးကတခါဗရင်ပေါ်လာဗျာရောဘုဂုချာတော့ပေါ်လာပေါ်မှုချာတော့ဒီသွားတရားနာသူနဲ့အတူတူသွားပြီးတရားနာကြရတယ်ဒီလက်ချင်းတယောက်ကပြောတယ်ဘုဂုချာတော့ကြီးကလည်းတော်တော်မျက်နှာရှိတဲ့သူဆိုတော့တရားအထုတ်ပြီးသွားရဲ့ဆရာတော်ကြီးဒီကိုတရားအစီအစဉ်ခင်ရတာပေါ့နော်ခင်ရတယ်ဆိုအဲ့ဘွားကြီးကဘာပြောလဲဆိုတော့သူတို့ဟာပြောလိုက်ရဲ့ဆရာတော်ကြီးကဘာပြောလိုက်တယ်လဲလို့ဆိုလို့ရှိရင်ဘုရားတော်ကမှားတယ်လို့လည်းပြောဘူးဘုရားတော်ကမှန်တယ်လို့လည်းပြောဘူးဆက်အထုတ်ဆက်အထုတ်နေတိုင်းနေတိုင်းပြောရတာဆိုတော့ဆက်လုပ်ကြည့်ပဲပြောတာပဲသူကကဲအဲ့လောက်ထိကိုသူတို့ခင်ဗျာများလည်းပဲအထုတ်ရတယ်ပူထားပြီးသူတို့နဲ့တွေ့တယ်ကြည့်ကြတော့အဲ့တော့ဆိုပြီးဆရာတော်ကြီးကတည်သွားရောအမဟုတ်ဆရာတော်ကြီးတည်သွားတယ်ဒီဘက်ကိုပဲရင်းကုန်းကိုပြန်လာတယ်ဗျာဒီမှာကဲအဲ့လောက်ထိအောင်အထုတ်တယ်အထုတ်ကြရတယ်လို့ပြောရမှာပေါ့နော်ညာပြီတော်တော်ကြမှာပေါ့ဗျာအကြတာပေါ့ဗျာဘုဟုဆရာတော်ကြီးဒီဘက်ကိုပဲရင်းကုန်းကိုပြန်ရောက်တယ်ရင်းကုန်းပြန်ရောက်တဲ့အချိန်ကျတော့လည်းပဲသူတို့ဘာလုံးတတ်တော့ပါလဲပေါ့နော်သူတို့တဲ့ဒါလည်းမရှိတော့ဘူးလို့သူတို့ကတော့မှန်းတော့နေတာပေါ့နော်အစလိုရတော့အဲ့လောက်အထုတ်ကြတာလို့ပြောကြသလိုတော့အဲ့အဲ့လောက်အထုတ်ကြတာဖြစ်တဲ့အတွက်သူတို့မိအောင်ထိကအထုတ်တာနော်ဆရာတော်ကြီးပထမပင်မနှစ်ပါးဆိုလို့ရှိရင်နော်သူတို့တည်သွားတဲ့ချိန်ထိဘူခဲပါပဲတည်ကြတာပဲပြောရတာအဲ့လိုပေါ့ဗျာအဲ့တော့ဒီတရားတွေကတကယ်ကိုဘာဘက်ကိုမဖြစ်ဖဲနဲ့သူတို့မတိကြဘူးဟုတ်ပါတော့အဲ့လိုမတိကြတာဖြစ်တဲ့တော့ကြတော့လုံးကြတာပဲဒါပဲမှန်တယ်တို့ကလိုလို့တာတို့ညံ့လို့တာမရောက်တာအဲ့လိုကိုကိုကိုဖြစ်တင်တာပေါ့နော်အဲ့လိုနဲ့ခါလဲတို့ညံ့တာတော့သုံးသပ်ကိုလိုက်မယ်ဆိုတော့ညံ့တာကုံသွားတဲ့အချိန်လိုက်မယ်ဆိုဒီသွားတာပဲပေါ့နော်အဲ့အဲ့လိုမျိုးလို့ဖြစ်ပါအဲ့တော့ဘုရားကတော့အဲ့ဒီဘိုင်းကိုတို့လောက်မညံ့တာဆိုတဲ့ခါကျတော့အာနေတဲ့အချိန်ထိတော့သွားထိုက်ဘူးဟာတို့ကဒီဘုပ္ပမဟုတ်တာကြီးပဲပေါ့နော်အဲ့တော့တကယ်တော့လူလောကကိုအမှန်တန်လမ်းကြောင်းကိုဖော်ပြဖို့ရအတွက်ငါလာပြီးတရားရှာပါတော့တေရာစီရောက်သွားဘာလို့မှလဲဆိုပြီးတော့သူအဲ့ဒီကနေပြန်ထုတ်လိုက်တယ်ဆက်ဟာသူဘာလို့ရမယ်မသိဘူးဖြစ်တာဘာလို့ရမယ်မသိဖြစ်သွားလို့ဘာလို့ရမယ်မသိတဲ့စိတ်ကုန်သွားတဲ့အခါကျတော့သူလည်းစိတ်တက်ကြတယ်စိတ်တက်ကြတာကိုတခါသူ့အားနဲ့ပြန်ဖြေစိတ်တက်ကြတာသူ့ကိုဘဏ္ဍကနေပြီးတော့မနတ်ဆိုတာဗျာတကယ်တော့ဘဏ္ဍကနတ်ထဲမှာထိတ်ဆုံးတာထက်ဆုံးကနတ်ပေါ့နော်အဲ့ဒီမနတ်ကသူ့ပလင်လာလူရယ်သူ့ပလင်ဆိုတာဗျာမြက်ကလေးရှစ်ဆုပ်ကိုလှူခန်းလာခဲ့ပြီးတော့ဒီညောင်မဲအောင်ရေကြီးခင်းပြီးတော့ထိုင်နေတာဒီထိုင်ကြောင်ပလင်ခေါ်တာဟုတ်ဗျာဒါမြက်ခင်းကိုပလင်ပြောတာပဲလို့ဆိုမနတ်ကမြက်ခင်းနဲ့ညောင်မဲအောင်ကနေရာကိုလာလူရယ်လာဗျာနော်အဲလာလူမလဲလာလူမတဲ့လားလို့ဆိုတော့လေမင်းကလူလို့ပေါ့နော်အဲအဲ့လိုမျိုးလို့သူပြောတာပေါ့နော်အဲ့တော့အဲ့လိုမျိုးလို့အဲလူတဲ့အခါကသူကဘယ်လိုဖြစ်နိုင်သွားလဲလို့ဆိုတဲ့အခါကျတော့အာတကယ်ကြတော့ငါဘာမှလမ်းမရှိတော့တာဟာဟုတ်တယ်လား
အဲ့မှာဘာမှမရှိတော့ဘူးကြီးွားလည်းမရှိတော့ဘူးကြီးွားလည်းမရှိတော့ဘာမှကိုမရှိတော့ဆိုတာဟုတ်ကဲ့လားပေါ့ရှိတယ်ဟာပါဟောဒီလူလောကကြီးကိုလုံးဝဖြောက်မှန်နဲ့လမ်းဖောက်ပေးဖို့ရန်ဒီရွေချက်ကြီးဟာငါရဲ့ဒီရွေချက်ပဲဒီရွေချက်ပြုတ်ဘူးသူကြီးရှိတယ်ငါကြီးပါပဲရှိတာအဲ့လို့ဆိုငါအကြီးဆုံးပေါ့အဲ့လို့ဆိုတော့ပြန်ပြီးတော့စိတ်ကတင်းလာတာပေါ့နော်အဲ့ဒီခါမှာမှမနက်တည်းကပျောက်ကွယ်သွားတာပေါ့နော်သူစိတ်ဓာတ်ကမြင့်သွားတဲ့ခါကျတော့ပြန်ဖြည့်အဖြည့်ဖြစ်သွားတာပေါ့အဲ့လိုမျိုးလဲဖြစ်သွားရောစိတ်ဓာတ်ကကြီးတင်ပြီးတော့လင်းအေးပြီးတော့နေတော့တာပေါ့နော်အဲ့လိုနေတဲ့ချိန်လောက်မှာမှသူကပါဖြစ်လာတော့ဆိုတဲ့ခါကျတော့သူပြောစရာလေးဖြစ်တဲ့ဟာလေးကိုပြန်တွေးမိသွားတယ်အဲသူငယ်ငယ်တုန်းကသူဖတ်ခဲ့လေထုံတဲ့ချိန်မှာသူကနေပြီးတော့အဲကလေးလေးဖြစ်နေသူထိနေရလဲသွားကြတော့အိမ်ပါပါသွားပြီးအတိအိမ်ပါသိပ်ပြီးတော့လဲထနာကိုသွားပြီးတော့ကြည်ကြတဲ့အချိန်မှာကြည်င်းတဲ့မိကြတယ်ဘာလားအဲ့ညာနေဘူးကြီးကပြောင်းနေရေးကပြောင်းသွားလို့နေဘူးကခါထဲမှာဒီကလေးလေးကပဲလက်ကလေးတန်ခဲ့တာပေါ့နော်အဲ့ဒီအချိန်မှာသူ့ကိုနေတော့ချော့ကြတဲ့ခါမှာသူကောက်လို့ဖြစ်ဖြစ်ညင်းလို့ဖြစ်ဖြစ်ဖြစ်တဲ့ခါမှာမင်းဖားကြီးကြီးကမင်းကိုရှိခိုးဦးတယ်နဲ့သူနည်းနည်းကလေးကလေးကသူသောပါဒခါရတဲ့သူနဲ့ဆိုကြိုးပါတာပါပြီဟလာသူ့အနေနဲ့ပျော်သွားတာပေါ့အဲ့ဒါကိုသူပြန်သိရလိုက်လူဆိုတာဟာတစ်ခါတစ်ခါမှဘာတိတ်ကူးမှမရှိတဲ့ချိန်မှာအဲတိတ်ကူးတစ်ခုထက်လာတတ်ပါလားအဲအဲ့ဒါကိုပြန်ပြီးတော့သတိရတော့ဓာတုငယ်ငယ်တော့သိရတယ်သူအထိတ်နဲ့ပြောတဲ့အသည့်အဲ့ဒီအသည့်ကိုအဲ့ဒီတော့ပြောတယ်ကြားရခုတော့အဲ့ဒါပြောတာမဟုတ်တော့ပဲနဲ့ပြောတယ်ဆိုတာကတော့အသွန်တပါရဲကတပါကြောက်ပြောတာပေါ့နော်။ကမ္ဘာဒုက္ခဏိကနေယောဂအစွန်ထဲမှာနေနေတော့လေကိုယ်ကောင်းပြောရင်ကျင်တတ်တာပေါ့နော်။အတ္တကိလေသာနေယောဂအစွန်ထဲကပြောလို့ရှိရင်ကတော့လေဒီလိုတော့လည်းမဟုတ်ဘူးပေါ့နော်။အဲအဲ့လိုဆိုတော့လေအခုကတော့သူပြောတာမဟုတ်တော့ဘဲနဲ့ဒီအစွန်နှစ်ရက်ကိုသူကတည်းခွာပြီးသွားပြီ။အစွန်လို့တိလို့လည်းမဟုတ်ဘူးဘဝပြစ်ထားခဲ့တာ။ပြစ်ထားခဲ့ပြီးတဲ့အခါကျအခုကျတော့ဘာဖြစ်လို့များငါ့ကိုငါဖခင်ကဘာမှလည်းမလုပ်တတ်သေးတဲ့သူကိုရှိခိုးဦးတင်လောက်ရတကယ်လေလို့သူတွေးသွားပြီမိခွန်းထုတ်သွားပြီအဲ့မိခွန်းထုတ်သွားတဲ့အခါကျတော့မိခွန်းရဲ့လို့ထုတ်ပြီးရဲ့အဖေကလက်ထက်ကထုတ်ရတော့မှာပေါ့နော်အဖေကပဲလို့ထုတ်တယ်လေလို့ဆိုတဲ့အခါကျတော့တကယ်လို့ဒီသူပယ်ထားတာတွေမဖြစ်သေးဘူးဆိုရင်ငါနောက်ဘဝတော့ကံကောင်းလို့ဖြစ်မှာပေါ့လို့သူထုတ်လိုက်မှာပေါ့နော်အခုအဲ့လိုလည်းပဲမထုတ်ဘူးအာတကိလေသာနိယောဂမရှိဘူးဟုတ်လားအဲ့မရှိတဲ့ခါကျအဲ့လိုမထုတ်တော့တဲ့ခါကျတော့အဲ့ဒီမိခွန်းကိုသူကဘယ်လိုဖြေလိုက်တယ်လဲဆိုတော့တာမန်လူလိုပဲဖြေလိုက်တာသူတို့ဘုရားလူဖြေเจ้าကိုပေါ်လွှဲအောင်ဒီတကားပြောလိုက်တာပါနော်တာမန်လူလိုဆိုရင်တော့ဩဒီကလေးဘာဖြစ်လို့ဖခင်ကနေရှိခိုးဦးတင်လုပ်တယ်ဘာမှဖိုးမတန်သေးတဲ့ကလေးပေါ့နော်ဘာလို့ရှိခိုးဦးတင်လုပ်တယ်လဲဩသူချင်းမကန်လို့ကြည့်မတိုက်လို့အဲကြည့်တိုက်လောက်တဲ့အနေထားပေါ်မှာရောက်နေတာနဲ့ဒီကလေးကကြည့်မတိုက်ဘူးလို့ဆိုရခဲ့ကြဒီကလေးကိုချီးမွမ်းထောက်ပံ့တာလိုရမှာပေါ့နော်ဩအဲ့လိုသူအဖြေထုတ်လိုက်အဲ့ဒီအဖြေကိုတစ်ခါထပ်ပြီးတော့မိကိုတစ်ခါထုတ်လိုက်ပြန်တယ်ဒီကလေးကဘာလို့ချင်းမတိုက်တာလဲဘာလို့ကြည့်မကန်တာလဲအဲအဲ့ဒီလိုထုတ်လိုက်မေးလိုက်ပြန်မိကောင်ကပြန်ခက်လာတယ်ဩသူဒါရစ်ဖြစ်လို့ပေါ့သူ့အနေနဲ့မရှင်းရဲလို့ပေါ့နော်ရှင်ရဲ့ရင်သူငိုပါပေါ့နော်။အော်မရှင်းရဲ့လို့ဆိုရင်တော့အဲဟုတ်ပြီလို့ဆိုအဖြေလည်းအဲ့တိုင်းပဲဆိုတာမန်လူဖြေလည်းဒီလိုဖြေမှာပဲမဟုတ်လား။ဟုတ်ပါဘူး။တာမန်လူကအဲ့ဒီမိခွန်းဖြေပါဆိုရင်လည်းအဲ့လိုဖြေမှာပဲလို့ဆိုတော့သူလည်းတာမန်လူလိုပဲဖြေလိုက်တာဆိုလိုတာတော့သူတို့ကတာမန်လူဖြစ်တယ်ဆိုတဲ့အကြောင်းလေးပေါ်လွင်ဖို့ပေါ့နော်။အဲ့ဒီလူကနေမှဒီလိုဆိုရင်သူကဘာဖြစ်လို့မရှင်းရတာလဲ။ဟောဟုတ်နော်။သူအနေနဲ့တရားရင်ဒေါသဖြစ်မှာပေါ့ဒေါသဖြစ်ရင်လည်းသူကငိုမှာပေါ့နော်အခုတော့ဒေါသမဖြစ်တာကသူမဆင်းရဲလို့ဘာလို့မဆင်းရဲတာလဲလို့ဆိုရင်တော့သူချမ်းသာမှမသိတာဆိုတဲ့အခါကျတော့ဆင်းရဲလေသူမသိဘူးပေါ့နော်ဟောအဲ့လိုနဲ့သူကနောက်ပြန်တွေးလိုက်တာအဖြစ်တစ်ခုကိုအဖြစ်တိုင်းရက်ပြီးတော့အဖြစ်ရဲ့ပြောစရာနဲ့ဒီလိုစိတ်ပျက်စရာနဲ့တမျိုးမျိုးပဲကိုလဲမသွားပဲနဲ့ဒီဖြစ်ဘာကြောင့်ဖြစ်တာလဲလို့နောက်ပြန်တွေးအဲ့ဒီလိုရတဲ့ခါကျအဲ့ဟာရောကတော့ပြန်တွေးလိုက်ဘာလို့ဖြစ်တာလဲတခါအဲ့ဒါကိုရအဲ့ဒါရဲ့အဖြေရပြန်တော့လေအဲ့ဒီအဖြေရောဘာဖြစ်လို့
ဒါအဲ့လိုဖြစ်တာလဲလို့နောက်ပြန်နောက်ပြန်တွေးတာလေ။နောက်ဆုံးမိကြဘာမှမသိလို့လို့ဆိုတဲ့ဟာကိုရောက်တဲ့အခါကျတော့ဘာမှမသိလို့လို့ဒီလိုတွေဖြစ်တာကိုလို့ဆိုတဲ့အခါကျတော့ဘလို့ဆိုရင်ငတို့လူတွေမိုက်ကြတယ်၊ကန်းကြတယ်၊တော်ကားကြတယ်ဆိုတာလည်းပဲအဲဒီလိုပဲဒါနောက်ပြန်တွေးလိုက်ရင်ဒါအဖြေကတော့ထွက်မှာပဲဆိုပြီးတော့သူကနောက်ပြန်ပြီးတော့တွေးတော့ဟေးလူတွေမိုက်ကြကန်းကြတာတွေပေါ့နော်အဲ့ဒီနဲ့ဆက်လင်းလို့သူ့အပိပေါက်လာတဲ့အခါကျတော့သူပဋိဌာန်တုံ့ပတ်ပေါ်လာတာလေကအဲ့ဒီပေါ်လာတဲ့ပဋိဌာန်တုံ့ပတ်ဟာမြတ်စွာဘုရားကိုအတိညာထူးဖြစ်ဖို့ရရဲ့အတွက်တကယ်တခုတည်းသောအရာပဲကနော်အဲ့ဒါနေပေါက်သွားလိုက်တာနောက်ဆုံးပြကြတော့သူတရားဟောသွားဟောတဲ့ဖြစ်ရောက်ပြီတရားသွားဟောတော့ဘာပြောလဲဆိုတော့အဲ့ဒီဟာကိုဒါအလေအလတ်လမ်းဆိုပြီးကြလာပေါ့နော်တကယ်ရှိခါကလုတ်ခဲ့တဲ့ဒါမဒုက္ခံလိကနိယောဂတော့အတ္တကိလေသာနိယောဂတော့ဆိုရင်လမ်းဘက်ကိုအဲ့ဒါမျိုးနဲ့သူ့အတွေးခေါ်တဲ့မှာထည့်ပြီးမတွေးခေါ်တော့တာဟုတ်ဒါကာမဒုက္ခံလိကနိယောဂလည်းမဟုတ်အတ္တကိလေသာနိယောဂလည်းမဟုတ်ဘူးလေပေါ့ဗျာတော့အဲလို့ဆိုတော့ခါကြတော့အဲ့ဒါကိုမပြီးဝဲကြနဲ့နော်ညာတို့ရေဒါတကယ်လို့များတရားကျင့်ကြံတရားရကျင့်တယ်ဆိုရင်ကတော့တရားရအောင်လုပ်တယ်တရားရအောင်လုပ်တယ်ဆိုတော့မတရားတာကိုဖယ်ရှားရမှာဘူးဗျာနော်မတရားတာဖယ်ရှားတာဟာတရားရအောင်လုပ်တာပဲအဲ့ဒါကိုမတရားတာဖယ်ရှားတာကိုပါဠိလိုလေးဟောတာလေးကတော့ပပိတိတဆိုတော့နော်အဲပကာရဝိသိတာပေါ့ဗျာဝိသိတာဆိုတာကျင်တာပဲဖယ်တာပဲပေါ့နော်အပကာရဆိုတာအထူးလေးဘာသာထွေးထွေးဖဲပြားတွေကိုဖဲတာပဲလူကိုယ်ထဲမှာမဟုတ်တယုတ်တွေဆွဲနေတာလည်းရှိတယ်ပေါ့နော်ဥပါဒုကပဲအာဥနေထောင်းတို့ပြောတယ်ဘာလို့ပြောဟမ်ဥထွန်းနေအောင်ဟောဥထွန်းနေအောင်တို့ပြောတယ်ဘာလို့ပြောလဲဆိုတော့အရက်တွေဘာတွေဆွဲရဟုတ်တော့မှာနော်ဒါခင်ဗျားလားဆွဲတာပေါ့ကူနော်ဟိုရင်းလည်းဆွဲတာပဲဥစီလည်းမြင်းလည်းဆွဲတာပဲနောက်တော့တော့ဘယ်လိုလဲဥမြင်းလည်းဆွဲတာပဲဟုတ်ဘူးနော်အဲနောက်တစ်ခါသူစိတ်ငြိမ်းလဲဆွဲတာပဲဟိုဆွဲတာတော့တခုတည်းတူလို့ဆွဲတယ်ဆွဲတယ်ပြောတော့ဟာတော့ဒီတခုတည်းမဟုတ်ဘဲနဲ့ကိုယ်ဆွဲကြဆွဲတာလူတိုင်းဆွဲတယ်ကြာဟုတ်ဘူးနော်ဘယ်သူမှဆွဲရတာမလို့ဟုတ်ဘူးနော်အဲ့ဒီဆွဲတွေကတကယ်တော့လေအမိုက်တိုက်တွေပဲဗျအဲပြောလို့ရှင်တော့ခင်ဗျားတို့သင်ချာသင်ခဲ့ရတဲ့သူပဲဟုတ်တော့လားသင်ချာဆိုတာကတော့မှန်တဲ့ဟာပဲလေနော်အဲ့ဒီတရားကဘယ်အနေနဲ့လွဲတာရှိသေးလဲ။ဘယ်အစွဲနဲ့ပြောတာလဲဆိုကျွဲဟောလား။အဲ့လိုမျိုးလို့တရားတော့မဟုတ်ဘူး။တရားပါတာတော့မဟုတ်ဘူး။ခုကတော့သာရိတ္တပါတာပေါ့နော်။အဲ့ဒီသာရိတ္တပါတာရဲ့အမှန်ကနေပြီးတော့လွဲဖယ်တဲ့ဟာတွေဟာပြောလို့ဆိုတော့အစွဲတွေပဲဗျာနော်။အဲ့ဒီအစွဲတွေဆိုတာတွေကိုပတ်ထုတ်ကိုကောင်းတဲ့အနေနဲ့ရှင်းပြရမှာ။ကိုကောင်းတဲ့အနေနဲ့ရှင်းပြရမှာဆိုတော့ကောင်းတဲ့ဆိုတာလည်းပဲတော့တကြီးဒီလူကတိတ်ပြီးတည်ပြီဗျာခေါင်းထဲမှာအုံနောက်ရှိတယ်လို့ပြီးပဲဒီအုံနောက်ဘာသုံးကြတယ်လို့ရှေ့ခေတ်ကတော့မပြောနဲ့တော့ခုခေတ်တောင်းမှလည်းပဲတရားတောင်းကြအောင်မဖြစ်ပါဘူးမှန်ပါဗျာအုံနောက်အကြောင်းသိတာပေါ့နော်ခုနောက်ဆုံးပိတ်နာရောက်တဲ့အခါကျတော့အုံနောက်မှာဟဝဲပဲစောဝဲထည့်ရတာဟုတ်တော့လားနော်အဲအဲ့လိုမျိုးလို့သိလာတဲ့အခါကျတော့ကျုပ်တို့ပဋိစ္စသမုပ္ပါဒ်ကိုပြောတဲ့အခါမှာတောင်းပါသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမရူပံလို့ပြောတယ်။အော်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်လို့သူပြောတယ်ပေါ့လေ။နာယုတ်ဆိုတာနာယောယုတ်ရောလို့ပြောတာ။တကယ်တော့ဝိညာဉ်ကြောင့်ယုတ်ဖြစ်တာ။နာငူဖြစ်တဲ့ယုတ်ဖြစ်တာ။အဲနာငူဖြစ်တဲ့ယုတ်ဆိုတာကျုပ်တို့ရဲ့ဒီဖုံးထဲမှာတရားတွင်းထားရင်တရားပြန်ထုတ်လို့ရလား။ရပါဘူး။ရဘူး။တရားတွင်းထားရင်တွင်းထားတာကိုအပြန်ထုတ်လို့ရတာလို့ဆိုတဲ့အခါကျတော့အဲ့တော့ဒီဖုန်းထဲမှာတဲဆော့ဝဲဝင်ထားတာလို့ပြောရတယ်မဟုတ်လားဗျာအဲ့ဆော့ဝဲကိုခေါ်တော့ဟာဝဲလို့ခေါ်တာပေါ့နော်ဆော့ဝဲအသွေးခံရမယ်ဟာဟာဝဲခေါ်တာပေါ့နော်ဥတော့ဟာဝဲကြီးပဲလူမှာအကုန်လုံးမသိတာရောသိတာရောဘာရောအကုန်လုံးရဲ့လက်ခံရဟာဥတော့ပဲအဲ့ဒီဥတော့ကနေပြီးတစ်ခုလုံးကိုထိ ंछ ုတ်တာပဲဗျာလူရောအသေးရောသုတ်ရောနှလုံးရောအကုန်လုံးလှုပ်လှုပ်ဖို့အတွက်ခြေောက်ရောလက်ရောဇာတိရောပေါ့နော်အကုန်လုံးလုတ်ဖို့အတွက်ဒီဥတော့ပဲပေါ့လားသူတို့ကလက်တွေလှုပ်တာကမြင်တာဥတော့လှုပ်တာမမြင်ရဘူးဟုတ်မနော်ဥတော့ဘာလို့လုတ်မှန်းကိုမသိဘူး
တို့တို့ငယ်ငယ်တော့ကတို့တို့အမေတို့ကပြောတယ်အုံနောက်စားတဲ့နှက်ချီလို့မျက်ချီလို့ဖြစ်တယ်ဟာနဲ့ဟောဒီလိုများတောင်ပြောတယ်ကနော်ဖြေးခါအဲ့လောက်အထိအတိမဲ့ခဲ့ကြတာလို့သူပြောရမှာပေါ့နော်အဲ့တော့အဲ့ဒီအတိမဲ့ခဲ့ကြတာဆိုလဲရုပ်ပိုက်ဆိုင်ရာနဲ့လည်းပဲအဲ့လောက်ခွဲခြားစိတ်ချတဲ့ဟာမရှိဘူးလေခုခေတ်ကြမှာတကယ်ကိုအနုမြူရောက်အောင်အနုမြူရဲ့အတွင်းထဲမှာရှိနေတဲ့ electron လေး neutron လေး proton လေးရောက်အောင်ဒီပြရမှာလားဖြေးခါတော့အနုမြူဆိုတော့ကွာအက်တန်ကိုပြောအက်တန်ဆိုတဲ့အကားကဘာလို့လဲခွဲစိတ်လို့မရတော့ဘူးဒါနောက်ဆုံးပဲအရာပဲဒီတဲ့နောက်ထပ်ခွဲလိုက်ရင်ပြတ်တာပဲရှိတယ်ဘာမှမရှိဘူးလို့ရှိတာမမြင်နိုင်ဘူးလေမျက်စိနဲ့ထားလို့အတော့ကိုအတိညာနဲ့တော့မမြင်နိုင်ဘူးလေအဲ့လိုမမြင်နိုင်တဲ့အခါကျတော့ဒါနောက်ထပ်ခွဲလို့မရတော့ဘူးလို့ဆိုတာခွဲလို့မရတဲ့ပစ္စည်းကိုအတ္တံလို့ပြောတယ်အတ္တံဆိုတဲ့စကားနဲ့ပရမတ်ဆိုတဲ့စကားလည်းအတူတူလို့များတောင်ပြောမယ်အနေထားရှိတယ်ဗျာနော်ပရမတ်ဆိုတာလည်းပရမောဥဒ္ဓမောအဝိပရိတောအထောပရမတ်ခေါ်လို့ပြောပရမတ်ထာဆိုတာတကယ်တော့ဥဒ္ဓမောအဝိပရိတောပေါ့မဖောက်ပြန်တဲ့အတွက်ရတယ်ပေါ့ဘယ်လိုမဖောက်ပြန်တာလဲဆိုရင်နောက်ထပ်မပြောင်းတော့ဘူးဒီပရမတ်ကဟိုမှာစိတ်ဆိုလို့ရှိရင်စိတ်ကနေနောက်ထပ်မပြောင်းတော့ဘူးစိတ်ကနေပါပဲပါဖြစ်တယ်ကဖြစ်တယ်ပြောင်းတော့ဘူးအဲအဲ့လိုမျိုးပေါ့နော်စိတ်တို့တခါလဲဖတ်တာတို့ဝေဒနာဆိုဖတ်တာနေပြီးတော့ဝေဒနာမပြောင်းဘူးဖတ်တာပဲဝေဒနာပဲအဲသူ့နောက်ထပ်ဒီလိုတစ်ခုဖြစ်အောင်လုပ်လို့မရဘူးပေါ့နော်အဲအဲ့ဒါမျိုးကိုမပြောင်းဘူးလို့ပြောတာဟုတ်တယ်မို့အာဝိပရိတော့မဖောက်ပြဘူးပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ပရမတ်ထာလို့ခေါ်တာဆိုပြီးတော့ပြောရတယ်အဲ့ဒါနဲ့ပရမတ်ဆိုတဲ့ကားနဲ့အတူတူပဲလို့သူပြောပါဗျာနော်အဲ့တော့အခုတော့အဲ့ဒီအတ္တနေကိုသိလိုက်ကြတာတခါတည်းဒီအတ္တနေကရွှေဖြစ်တဲ့အတ္တကြီးဖြစ်တဲ့အတ္တခဲဖြစ်တဲ့အတ္တပဓာဖြစ်တဲ့အတ္တရေဖြစ်တဲ့အတ္တဟုတ်တယ်လားနော်လေဖြစ်တဲ့အတ္တဟာအကုန်လုံးနေဖြစ်တဲ့နေအောင်ကြီးဖြစ်တဲ့အတ္တအစရှိတွေအတ္တအရင်မြေပေါင်းတရားကျော်လောက်ရှိတယ်လို့ပြောမှာတရားကျော်လောက်သိနေကြပြီပေါ့ဗျာတရားကျော်လောက်ပြီလဲနောက်ထပ်ဘုံရှိဘူးအဲအဲ့လိုမျိုးလို့ဖြစ်တဲ့ခါကျအဲ့ဒီအသည့်တွေကအတော်ကြီးကိုထိုးဖောက်ပြီးလာပြီလို့ဆိုတဲ့ခါကျတော့ဟာဥတော်လည်းသိသွားကြတာဗျာဥတော်သိသွားတဲ့ခါကျတော့ဗျာအော်ဒီဥတော်ဟာတကယ်ကျတော့ဟာဝဲပဲအကုန်လုံးတို့မျက်စိနဲ့မြင်တာတွေလဲဥတော်စီပို့လိုက်တာဒါနေကြတာတွေလဲဥတော်စီပို့လိုက်တာဆက်ရှိကြည့်အဲ့လိုသိကြတာဗျာအဲ့လိုတည်ကြတဲ့အခါကျတော့ဗာဘုဒ္ဓရဲ့အလုံးလုံးတာတွေပါဒီလည်းပဲတဖြည်းတဖြည်းနဲ့တည်လာတာလိုခဲ့တဲ့နှစ်၄၅၆၀လောက်ကပါနေရိကဘုဒ္ဓဟာတဲ့ရင်တော့ဆိုရင်ဒီအစိတ်အသက်အစိတ်မရခင်အတွင်းမဲ့အလုံးလုံးတာတဲ့ခုနောက်ပိုင်းကျတော့ဗာဟာအဲ့ဒါမဟုတ်ဘူးဆိုပြီးတကလားဒါရှိပြစ်တွေကိုတည်တာဟာနေတဲ့ဘုဒ္ဓနဲ့တည်ရဟာတဲ့ဘုဒ္ဓရဲ့သူ့အလုံးလုံးပုံတွေပေါ့ဗျာဘယ်ဝချောင်းဘုဒ္ဓကတဲ့အဲညာဘက်ကိုပဲထိ ंछ ုပ်နေတာတဲ့ညာဘက်အုံနောက်ကလည်းတဲ့ဘယ်ဘက်ကိုတွေကိုထိ ंछ ုပ်နေတာတဲ့တကယ်ကြတော့အခုကြတော့အဲ့လိုမဟုတ်တော့ဘူးဘယ်ဘက်အုံနောက်ကလည်းပဲညာဘက်ကိုလည်းထိနေတယ်ဘယ်ဘက်ကိုလည်းထိနေတယ်အဲဘယ်ဘက်ညာဘက်အုံနောက်ကလည်းအဲ့လိုတစ်ဖက်လုံးကိုထိနေတာပဲလို့ပြောတိတိလာတယ်ပေါ့ဗျာနော်ဘာလို့ဆိုတော့သူ့ software ကိုဗျာတော့အဲ့လိုပဲဒါ software ဆိုတာတိလာတယ်အဲ့လိုမျိုးလို့တိလာတဲ့အခါကျတော့ပါအာဖြစ်တယ်ဒီလိုတွေဟာပေါ့နော်အဲ့လိုတွေတိလာတဲ့ခါကျတော့ဗာတခါလဲအဲသူ့ရဲ့အဖြစ်တွေဟာဘယ်လိုကြောက်ဘယ်လိုဖြစ်တာလို့ဆိုရင်တိပိပိပိလာကြတာပေါ့ဗျာနော်ဒီဟာဝဲနဲ့ဆော်ဝဲပေါ့နော်အဲဆော်ဝဲလုံးလုံးပုံတွေကိုလူတွေတိပိပိလာကြတာပေါ့နော်အဲ့လိုတိလာတဲ့အခါမှာမှအဲလူအတိလေးတွေကလည်းမြင်လာတာလို့ပြောချသူဗျာနော်အဲ့လိုဆိုတော့ဖျားလက်ထက်ကတော့ဘယ်ဖျားလက်ထက်ကထားလို့ဖျားမရှိတဲ့တော့တစ်တထောင်ကြာလည်းမတည်သေးဘူးတစ်ထောင်ကြာလည်းမတည်သေးဘူးဟုတ်နော်တစ်ထောင်နဲ့တရား200 300ကြာလည်းမတည်သေးဘူးပေါ့နော်ဟောဒီဘက်ပိုင်းလေးအဖျားနာလေးကြာပါတယ်ဟိုနောက်ကတည်လာတာအတိအမြန်လို့လားဒီလိုမြန်မြန်တည်လာတာလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ဟောဖျားကတော့ဟိုနောက်တဲ့သူစကားမပြောဘူးစိတ်နဲ့ပဲစကားပြောတယ်ပေါ့အာဝိညာဏပစ္စယနာဘရူပံလို့ဆိုတာနာဘရူပံဆိုတာနာငိုဖြစ်တည်နေတဲ့ယုတ်သို့မဟုတ်နာကြောင့်ဖြစ်တဲ့ယုတ်အဲဒီလိုဆိုတာပေါ့လေနာဘရူပံဆိုတာနာရောယုတ်ရောလို့ပြောတာပေါ့ခုဟုတ်တယ်နာကြောင့်ဖြစ်တဲ့ယုတ်ဆိုတာသူတို့ကဟိုလေပေါ့နော်ဒီယုတ်တွေကတော့ကျုပ်တို့စိတ်ဆွေးစိတ်ဆွေးတဲ့ယုတ်တွေပေါ်လာတာကိုစိတ်တို့ကျုပ်တို့စိတ်ကြည်ရယ်စိတ်ကြည်တဲ့ယုတ်တွေပေါ်လာတာကို
အဲ့လိုဆိုတော့ဒါတွေကဒါကန့်ကြောက်ဖြစ်တဲ့ရုပ်တွေပေါ့ငါကာကနာမယ်လို့ဆိုတဲ့ခါကျတော့နှမ်းကြောက်ဖြစ်တဲ့ရုပ်တွေပေါ့နော်အဲ့လိုဆိုတော့အဲ့ဒီရုပ်တွေကဖြစ်တော့ဘာဖြစ်တော့ဆိုတော့အဲ့ဒီရုပ်တွေကမျက်စိတွေလည်းဖြစ်စေတယ်နားတွေအခေါက်တွေရှားတွေကိုယ်တွေလည်းဖြစ်စေတယ်ဟောလူသိလာရပြီပေါ့နော်အဲ့လိုတွေဖြစ်လာတဲ့ခါကျတော့အဲ့ဒါတွေကိုအပြေဘက်ကနေပြီးတော့အရှင်းကလည်းမျက်စိရှိတော့လာပြီးတော့အရှင်းထဲကိုအရိတ်ကနေရောက်တော့အရှင်းအတိုင်းအဲမျက်စိကမြင်တဲ့အတိုင်းနေလဲအဲ့တဲ့ကြားတယ်ဆိုကြဩော်ဒါတွေကပြောမစွေတော့အပြေဘက်ကတိပ္ပဉ္စီကအတွင်းထဲဝင်လာလို့ရှိရဲ့အဲ့ဒီတိပ္ပဉ္စီကဒီငကောကရှိနေတဲ့ဥတော့မှာရှိတော့ပြီးတော့ရက်တိုက်ခလိုက်တိုက်ခိုက်လိုက်ပြီပေါ့နော်ထိခလိုက်တဲ့ခါကျတော့ဖတ်တာဖြစ်သွားရောအဲ့လိုတွေဖြစ်တာတွေကိုဘုရားတော်တခါလေဝိသတ်သဘောပါဖြစ်တယ်သူမြင်သွားတာဗျာနော်ဆိုလိုတာတော့သူဟာဒီအတွင်းထဲကဆက်ရဲ့အလုံးလုံးပုံမသိဘူးအလုံးလုံးလို့ဖြစ်ပွားသွားဖို့ကိုသိတယ်ဆံသက်ကဆံနေစဘာတွေကိုဆံဖြစ်အောင်ဘယ်လိုကြိတ်တယ်လဲလို့မသိဘူးဒါပေမဲ့လို့စဘာတွေကဆံဖြစ်နေထွက်လာတာတော့သိတယ်ပေါ့ဗျာနော်အဲ့အဲ့လိုမျိုးလို့နဲ့ပဲဒါသိဖို့ရမယ်လို့တာပဲပေါ့နော်အဲ့အဲ့လိုနဲ့ဝိသတ်သဘောကိုဘုရားကလည်းသိသွားတာဗျာနော်အဖေအတိသွားတဲ့ခါကျတော့သူကနေတရားဟောတဲ့ခါကျဟာအစိုးရောက်တဲ့တရားတပါးဟာမားတယ်ဒီစိုးရောက်တဲ့တရားကိုတော့ပြန်မပြီးဝဲရဘူးဒီစိုးရောက်တဲ့တရားတွေရှိနေလို့ရှိရင်တော့ဒါအပန့်တီကိုမရောက်ဘူးအဲ့လို့ဆိုတော့အစိုးရောက်တဲ့တရားတွေကိုမပြီးဝဲလို့ရှိရင်ပြီးဝဲရင်ကံနေမြောက်တာဟုတ်ဗျကာမတုခလိကဒီယောဂအစုံကိုလုံးလို့ရှိရင်အကုသို့ကံကာမကုသို့ကံနေအဲ့ဒီအစုံကအစုံကိုပြီးဝဲရနေပြီးတော့ဖြစ်သေးတာတခါတည်းကိလေသာညောကအဆုံးကိုပြီးဝဲလို့ချည်ရဲ့အဲယူပကုသကအာယူပကုသကနေပြီးဝဲစီတာဖြစ်စီတာလို့ဟောပြောနေတော့လဲဒါပြောခဲ့တယ်နော်အဲ့တော့ပြောလို့ဆိုတော့ဒီအဆိုးရောက်တရားဖြစ်စီတဲ့ကံနေကိုဟုတ်တော့လားနော်ပေါ်လဲလားအဲနောက်တခါဒီအဆိုးတစ်ပါးကလွတ်တဲ့ဟာကိုအကျွတ်တော့နေပြီးတော့ယက်တီလိုက်ပြီးလို့ဆိုတဲ့ကံမိစီမပတိဘူးဒါယက်တီပြီးတဘာဒုက္ခလိကနယောကနဲ့လည်းမလုတော့ဘူးမပြီးဝဲတော့ဘူးအတ္တကိလေသာနယောကလည်းမပြီးဝဲတော့ဘူးဆိုတော့ဒီအစွန်းနှစ်ပါးလွတ်ပြီလို့ဆိုတဲ့ခါကျဒီအစွန်းနှစ်ပါးလွတ်တဲ့ထိုးခြင်းနေရာကလေးပေါ့နော်အဲထိုးအကျင်လေးဖြစ်သွားပြီဒီဘက်ကလည်းထိုးခြင်းတစ်ခုဆက်လိုက်တယ်ဒီဘက်ကလည်းထိုးခြင်းတိုင်တစ်ခုဆက်လိုက်တယ်ဆိုတော့ထိုးခြင်းတိုင်ကိုတတ်မှတ်ပေးတဲ့အစွန်းဆိုတော့လေအဲတတ်မှတ်ပေးတဲ့အတုချောင်းနှစ်ချောင်းကိုထိုးခြင်းလို့ခေါ်တာပဲပေါ့နော်အဲထိုးခြင်းကိုထိုးကြီးလို့ခေါ်တာပဲပေါ့နော်ထိုးခြင်းကိုလည်းခေါ်တဲ့တချို့ရကနော်အဲ့လိုပြောတာတကယ်တော့ထိုးခြင်းပါပဲအဲအဲ့ဒါတည်းလှုပ်လိုက်တဲ့အခါကျတော့သူကဘာပေါ်လာလဲဆိုတဲ့ကျတော့မိသမပတိဥဒ္ဒါဖြစ်သွားတယ်အဲမိသမပတိဥဒ္ဒါဖြစ်သွားလို့ရှင်ကတော့သူလည်းပဲကံပဲအဲသူကံကတော့ဘာလို့ဖြစ်တော့ရှေးခါကကံနေလို့မလဲဘူးသူကဒီအစုံရောက်တဲ့ကံနေရတော့လဲတယ်သူရောက်တဲ့ကံနေရတော့အတွေ့အကြုံအမြင်ဖြစ်အမြင့်ကြောင့်အမြင့်ကြောင့်ဝေသားတွေလိုကြတွေအဲဆိုရင်သတ်ကြတွေဖြစ်အဲ့ဒီအရာတွေပြီးတော့အရှင်းတမှုတွေလှုပ်ရှားမှုတွေပြောကြားမှုတွေဖြစ်တင်တန်းလှုပ်ရှားပြောကြားတာတွေကနေပြီးသွားပြီဆိုရင်တခါအတွေ့ပြန်ဖြစ်တယ်။ဩအတွေ့ပြန်လေတာပဲမဟုတ်လားရှားလေဟုတ်တယ်နော်အဲအတွေ့စီကိုပြန်ရောက်အမြင်စီကိုပြန်ရောက်တယ်ဒါတည်းကသူအမြင်နဲ့ခြားခြားလေလှုပ်တယ်ပဲအဲ့လိုလေတာကိုမြတ်စွာဘုရားကတော့ဗာပြောစတာတန်ပြားလေတာတို့ပြောတယ်ရုပ်တို့ရဲ့အဲဗုဒ္ဓဖောက်ထွက်ခဲ့ရတဲ့ဟိန္ဒူဝါဒဟိန္ဒူဝါဒကတော့အဲ့လိုမျိုးပဲနဲ့တန်တရားလဲတယ်ဆိုတော့ဒီလူကဒေသရဲ့နောက်ဘဝရောက်ဒီလူဖြစ်ရောက်တာလဲဟိုနောက်ဘဝကတည်ခဲ့လို့ရောက်ဟောအဲ့လိုမျိုးလို့ပြောတာမဟုတ်လားပြောလို့ဆိုတော့လူရက်လဲနေတာဆိုဒါရုပ်တို့ဗုဒ္ဓဘာသာလဲဟိန္ဒူတဲကိုပြောင်းဝင်သွားပြီးတာလားတန်တရားလဲတယ်လို့ဒီတော့ဝါဒလုံးတော့တာမဟုတ်လားကြာတော့အဲကျွတ်တို့ဘုရားဖျားတော့တန်တရာကလူကလေတာလူတဲပါသဘောတရားလဲနေတာသမာဓိသဘောတရားလဲနေပဲဆိုတာအဲ့လိုပဲအစိုးရောက်ပြီးကာမဆုံးဖြစ်ဖြစ်အတ္တကိလေထာဆုံးဖြစ်ဖြစ်အဲ့ဒီဆုံးတစ်ခုနဲ့လှုပ်လိုက်လို့ရှင်လှုပ်ပြီးတော့အဲ့ဒီဟာပဲပြန်လဲနေပါပဲအဲအဲ့ဒါကိုတန်တရာလဲတယ်လို့ပြောလိုက်တာအဲအဲ့ဒီတန်တရာလဲတာကိုဖြတ်ပါဘယ်လိုဖြတ်ပါလို့ဆိုတော့အတွေးရနေပြီးတော့စရတယ်လို့ဆိုရင်တွေးဆိုတော့ဒီတိုင်းတိုင်းကိုယ့်ဘာသာကိုတွေးရတော့မဟုတ်ဘူးကိုကြားဘူးတာကလေးလို့ဟုတ်နော်အဲမြင်ဘူးတာကလေးလို့လည်းတွေးမှာမဟုတ်လားကိုကြားဘူးတာလေးမြင်ဘူးတာကလေးကိုကိုလောက်တာတော့မဟုတ်သေးဘူးအဲအဲ့ဒီကြားဘူးတာလေးမြင်ဘူးတာလေးနဲ့ဟာဒီလိုဖြစ်တော့ဟာကြားတာပဲဒီလိုဖြစ်ကောင်းပါပဲနဲ့ဟောဖြစ်တာမဟုတ်လားနော်အဲအဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့
ဲဒါလေးကိုငါလိုရရင်တော့ကောင်းပါပဲပေါ့ဥပမာမိကလေးတွေသူဒီလိုက်မြင်တော့ထယ်ရီဝုဒ်တွေရောက်နေတော့ထယ်ရီဝုဒ်တွေရောက်တဲ့အခါကျတော့ဒီလိုအဝတ်မျိုးကိုဝတ်ထားတဲ့မိကလေးတယောက်ဆိုရင်ယောက်ျားလေးတားသိကိုသားတယ်ပေါ့နော်အဲ့လိုဆိုရင်တော့ငါတို့ဝတ်လိုက်ရင်ငါတို့လည်းသိကိုသားမလားမသိဘူးဒါအတွေးတွေးတာနော်မတွေးလောက်ပြီဘူးလားဗျာပြီးတော့ဟာဒါလေးဝတ်လိုက်ရင်ယောက်ျားတွေကခါရပြပန်းခတ်တယ်လို့အဲပတ်ဝန်းကျင်ပြားတွေကနေပြီးတော့တခါတည်းအုံးနေတယ်လို့ဒီမိကလေးကိုမျက်ပြတ်မခွာနိုင်ကြဘူးဒါချင်ထားလို့ပေါ့ဟုတ်ပါတော့ဒီလိုဆိုရင်မတို့ကိုယ်ကိုချိန်လိုက်လို့ရှင်လည်းပဲတို့ဒီလဲယောက်ျားလေးတွေပြားပန်းခတ်လာမလားမသိဘူးပေါ့နော်ဒါသူတွေးတာပြီးတော့သူ့ကိုယ်သူကိုရှင်ကြည့်တာပေါ့နော်အဲ့ဒီစိတ်နဲ့ဆင်ကြီးလိုက်တယ်ဆိုတော့မျောမြင်တာပေါ့နော်ပြန်ပါဗျာဒီဟုတ်ပြီငါဒီလိုဆင်လိုက်လို့ရှိရင်ငါဘယ်လိုလှလာမလဲငါရဲ့အနေထားဘယ်လိုကြွလာမလဲဆိုတော့သူမြင်တာပေါ့နော်အဲ့ဒါမြင်တဲ့ဟာကိုသူဝင်စားပဲအဲ노ကြပဲထားကြွမယ်နောက်ဆုံးခေတ်ကျတော့အဲသူရှင်းတမ်းပြီးတော့လာပါပေါ့နော်ရှင်းတမ်းလာပြီးတော့လှုပ်ရှားလာမယ်ပြီးတဲ့အခါကျတော့သူပြောဆိုတာတွေလှုပ်လာမယ်ဆိုတော့တကယ်ဝယ်ဝတ်တဲ့အချိန်ကိုရောက်သွားမှာမဟုတ်လားပြန်ပါဗျာရောက်သွားပြီဆိုတော့အခါကျတော့哦ดูดาบาဖြစ်လို့လေသူဝတ်ခုလို့မဟုတ်ဘူးเนาะတမပါဗျာသူများဝတ်ထားတာကိုမြင်ဘူးလို့တော့မဟုတ်ကြားဘူးလို့ပြောပါပေါ့เนาะအဲ့လိုဆိုတော့အဲ့ဒီဟာကနေပြီးတော့သူတွေးတာပေါ့เนาะတမဒါလေးငါချင်လိုက်ငါချင်လိုက်လို့ချင်ငါပူပြီးတော့တင့်တယ်သွားလိမ့်မယ်လှပသွားလိမ့်မယ်ဆိုတာမျိုးပေါ့เนาะအဲ့အဲ့လိုမျိုးလို့လုပ်တဲ့အခါကျတော့သူအဲ့ဒီအတွေးကိုသာမန်အတွေးလေးနဲ့တင်တော့လုံးလို့မရဘူးဒီအတွေးကိုချက်ပြီးတော့ဘာလို့ဒီအတွေ့ကိုမျက်စိနဲ့မြင်နေအောင်ကိုခြေကြည့်နေတယ်။စိတ်နဲ့ခြေကြည့်နေတာနော်။စိတ်နဲ့ခြေကြည့်တော့ဒါတော့ဟုတ်ပြီငါနဲ့တော့ပြင်းပြတယ်တော်တယ်ပေါ့။အဲ့လိုဆိုတော့ငါအဲ့လိုမျိုးကိုဝယ်နေအောင်ဘယ်လိုလုပ်အောင်လဲ။ဟောဝေသားနေရပြီပေါ့နော်။တမ။အဲ့နောက်ဆုံးပြကြတော့အဲ့ဒီဝေသားလို့တွေ့လာတဲ့ခါကျဟာဒီလိုဆိုတော့ငါဘာလုပ်လိုက်မလဲ။အဲ노ကြလာပြီ။အဲထကြွလာပြီ။တကယ်ပဲအဲ့လိုမျိုးလို့ဝယ်နိုင်တဲ့ငွေကြေးတင်တာသူ့စီမှာရှိလာအောင်လုပ်ပြီ။သူဝယ်ဝတ်အဲ့လိုဖြစ်ပြီပေါ့နော်ပို့ပြီလို့ဆိုတော့တကယ်အဲသူများတော့ကလိုပဲသူ့လည်းပဲဝိုင်းဝိုင်းတော့လဲလာဖြစ်မှာပေါ့နော်တမပါဗျာအဲ့လိုဖြစ်ပြီလို့ဆိုလို့ရှိရင်သူကအဲ့ဒါကိုကြည်နူးตาရပြီးတော့နေပြီအဲ့ကြည်နူးตาရနေတဲ့အခါကျတော့ဒီတစ်ခုတည်းမဟုတ်ဘူးကနောက်ထပ်အစ်စ်ပေါ်လာတာတစ်ခုကလည်းရှိသေးတယ်အဲ့အစ်စ်ပေါ်လာတာတစ်ခုဝတ်လိုက်လည်းတစ်ခါထပ်ပြီးတော့ဒီတဲ့တော့ပို့ပြီးတော့ဖြစ်လာလေဦးမယ်နဲ့ဟောသူကနေပြီးတော့မြင်ပါမို့တွေးမှာမြင်ပါပေါ့နော်တမပါဗျာအဲ့အဲ့ဒါတွေကရောမသိတော့အပူကြီးတကယ်ကြတော့သူကယောက်ျားတွေအကုန်လုံးကိုယူနိုင်တာလည်းမဟုတ်ဘူးပေါ့တော့သူယူရမှာတော့တယောက်ပဲယူရမှာပါဟုတ်တယ်မလားတော့တယောက်ယူရမှာဆိုရင်ကတော့အဲ့လိုယူဝိုင်းအောင်မလားလည်းပဲကိုယ်စီတော့ရောက်လာမှာပါပဲနော်တမအခုတော့အဲ့လိုပုံပဲနဲ့အဲ့လိုဝိုင်းအောင်လာရင်သူပဲလှုပ်ရှုပ်တာနော်သူပဲလှုပ်ရှုပ်တာလည်းသူကမသိဘူးလှုပ်ရှုပ်တယ်လို့သူကသူကပျော်ပွေတယ်လို့ဖြစ်တာပေါ့နော်တမအဲ့ဒါကိုသူဖယ်ရှားဟုတ်တော့တမပါဗျာအဲပပိစီတာလောက်ပါပေါ့လေပထမအဲပကာရဝိစီတာပေါ့နော်ကျင်တာလောက်ပြရမယ်အဲ့ဒီထော်ဝဲကိုဖြတ်ရမယ်ပေါ့ဆိုတာကျင်တယ်ဆိုတော့ဒီထော်ဝဲကိုဖြတ်ရပါအဲ့ဒီထော်ဝဲကိုဖြတ်ရမယ်လို့ဆိုတဲ့ခါကျကျိုးကျိုးနဲ့မိညာဟိုရဲမိညာပါအဲ့လကဟိုရဲကုန်ပါလေပြေးလိုက်တာကြီးတမပါအဲ့လိုဖြတ်ရမှာဆိုတဲ့ခါကျကဲဘာနဲ့ဖြတ်မလဲပေါ့ဘာနဲ့ဖြတ်မလဲဆိုရင်တော့သူအဲ့ဒီဟာပေါ်မှာခွဲကြမ်းစိတ်ဖြာပြီးပြီးပါရင်တော့ဒါကြောင့်ဖြစ်တာဒါကြီးတော့ငါဖြတ်ပလိုက်တော့ပါပါပေါ့သူ့မှာပဲဆက်နေပါလေကုံနာလေးတို့ဟာလေးတို့ကနေပြီးတော့သူ့စားစရာတို့အဲသူ့သုံးစရာတို့ဆိုတဲ့အပိုင်းဆရာတွေပါတော့ယောဘသွားမှာပေါ့နော်တင်ပါဗျာယောဘသွားရင် तू ကလူလားမြောက်မှုနဲသွားလိုက်တာတင်ပါဟုတ်ပါတော့သူများတွေရတာသူ့ကိုဝိုင်းအောင်ပြီးတော့ဒါနေတာက तू ခံရတယ် तू လူလားမြောက်မှုကတော့သိပ်ရှိဘူးတင်ပါအဲလို့ဆိုရကကြအဲ့ဒါကိုဒါကဒါတော့ဖြတ်ပြစ်မှာဖြစ်မယ်ဆိုတော့သူဖြတ်ပြရမှာပေါ့နော်ဖြတ်ပြတဲ့အခါကျဘယ်ကနေစဖြတ်မလဲအတွေ့အစဖြတ်မလားလို့ဆိုတော့ဒါကြီးလဲတာဘယ်ကစလဲဆိုတော့ဆိုတွေ့ရစလဲလိုက်တာတမပါဗျာအတွေ့အနေအမြင်ကနေပြီးတော့ဝင်သားဝင်သားကနေတို့ကြအဲတို့ကြနေဖတ်ကြဒီလိုတစ်စစ်တစ်စစ်ဖြစ်စီရပေါ့လားတမပါဗျာဝင်သားတာတွေများရင်နိုးလာပါပဲတမအဲ့တော့နိုးတာတွေများရင်ထကြပါပဲဟုတ်တယ်မနော်အဲအဲလိုမျိုးလို့ဝင်သားတာလည်းပဲမမြင်ရင်သူ့စိတ်ကူးနေကြည့်လိုက်လို့မမြင်ရင်ဝင်စားပါဘူးဝင်စားနိုင်ပါဘူးမြင်မှဝင်စားနိုင်ပါပါပဲဒီလိုမြင်တာလည်းသူ့သားအတွေးမလို့ရယ်မမြင်ပါဘူးဟုတ်ရောမျောခေါ်ပြီးသူမမြင်ဘူးပေါ့နော်မှန်ပါဗျာသူတွေးလို့တာပဲပေါ့နော်ဘယ်လိုဆိုရင်သူတွေးလို့တာဆိုတဲ့အခါကျတော့သူတကယ်ဖြစ်နေတာကတော့ဖြစ်
ดูจู่ล้วนท่าเด็กคุณอาเบลเกเร่เช่นตามมูรีลูกชายมูรีเนี่ยตู้ยังยุ่งดีอะไรดูเมียเลยดูเมียตัวนี้เล่าอะไรกันเลยเล่าอะไรเด็กขาจารอตาดีอะไรเงาบูมวยดีฮะเงาก็ทั้งกูไม่ซูมีดีหรอกเงาเล่าดีอะไรกูลงเบลดีกงดีเลยบ่เนาะเอ้ยลูกอะไรไม่ใช่ดีท่ารับเชื่อมากันว่าสินะตุ้ยเนาะดีวุ่นดีมัวดอมาพิมพ์มาเลย เขาเรื่องอะไรเนาะที่วันเดียวมัวดอมาพิมพ์มาเว้ยเรียนอยู่วุ้นพูดแล้วเช้าไหมใช่ไหมวุ้นเชียนบุญยันเปียบยศอะไรแล้วเช้าไหมวุ้นเชียนเจียนบุญท่าจวนนี่เลยหาเลยเว้ยเช้าไหมถ้าสิโนเวียนรามูเนี่ยนูจามูเนี่ยเปียบยศสูบมุสุเลยหายาเจ้าดีกูยันเนาะใช่ไหมเจ้าดีสุดเลยเจ้ากูจ้ารอดูยามีเนี่ยใช่ไหมเจ้ากูเรียนอ่ะดูโอ้ตา วิเคราะห์นี่เรียนเมียนี่เลยสามีเมียมุดดูเรื่องเมียมุดกูวิจารณ์นี่เรียนนู้จานี่เลยท่าจวนนี่เลยสามีดูเรื่องเมียมุดไอ้ท่าจวนอะไรนี่เป็นเรื่องยุติที่พอละเลยขัดจังหวะตอนนี้เป็นเรื่องเช่นตอนยุคเช่นตอนละเลยท่าจวนเลยติดตั้งเช่นตอนละแล้วบ่เนาะใช่ไหมเช่นตอนละอย่างนี้เป็นเรื่องมาตะเกียบกูได้กูจะกูที่เลี้ยงต้นจุฬาลีรีพีละเลยขัดจังหวะ เลือกชาลาบีบ่เนาะเลือกชาลาลาเนี่ยเราประเทศเดิมมาทบีเราเปียสโซลาบีแต่เรื่องกูเปียเลยดูจ้าเลยกูเล่นเลยดูข้างเลยกูพี่เนี่ยเลยดูเมียเนี่ยไอ้ตงกูบ่เนาะไอ้ตงกูอ่ะเราตู้เย่ลูรีเย่เมียข้างเลยยัดดิจัดตงกูบ่เนาะตู้มาเนี่ยยัดดิจัดตงกูมาเราลูรีดีเลยที่เขาว่าลีกูก็ทาร์จจ้าลุ่มมาเลย ถ้าล้มมาเลยไม่เอาพี่ไรหมดละตู้ชีเลยไปถามเช่นเล่ามาเลยยาวเลยเล่าในนั้นบอกว่าเนี่ยตู้ในเลตานาบอกว่าเนี่ยตัวนี้ก็เช่าไปแล้วเล่าในเรื่องเนี่ยพี่ก็เดียร์ละบอกเนาะใช่ไหมไอ้ก็จะตู้ดีดงกูทราบเชียวใช่ไหมเชียวเพราะว่าสิโนตู้เย่ยัดดีเจกูเชียมาบอกเนาะใช่ไหมไอ้ลูกยัดดีเจกูเชียมาเนี่ยทราบไปแล้วตู้รู้ตัวแล้วเปล่าเราจะทำหน้าลูกนี้เนี่ยกูมีเงินเยอะละใช่ไหมเชียวแต่ว่าหน้าลูกนี้สระ สาธิตสิเลยไปสีดาวอะไรเขาเรียกว่าเนาะอาโมนี่มาสาธิตเนี่ยเลยเล่าเนี่ยเนี่ยเวลูเฮียชีลีมีอะไรเนี่ยมาสาธิตเนี่ยเลยเล่าเนี่ยเนี่ยเขาเรียกว่าเนาะเออไปรู้เจ้าท่าลิขิตเนี่ยมาสาธิตเนี่ยเลยเล่าเนี่ยเนี่ยเขาเรียกว่าเนาะเออไปรู้เจ้าท่าลิขิตเนี่ยมาสาธิตเนี่ยเลยเล่าเนี่ยเนี่ยเขาเรียกว่าเนาะเออไปรู้เจ้าท่าลิขิตเนี่ยมาสาธิตเนี่ยเล่าเนี่ยเนี่ยเขาเรียกว่าเนาะเออไปรู้เจ้าท่าลิขิตเน
เออเบี้ยวเส้นเนาะเอองานงานชูชูลิบะท้าเส้นนะบีกองกองลิบบอกยานเนาะผู้ที่เรียนมีมุ่งเชื่อละที่ตาบอกบอลลูบอลลูพี่ตาลูกเส้นเนาะลีตาลูกเส้นเนาะบอลลูลีตาลูกเส้นเนาะกว่าเอรารีกูเวช้าลูลานี่อะเอราท้าจ้าเนี่ยคนที่พี่ตาเวตาเช่นนั้นละเวไอ้บอลลูพี่ตาลูกเส้นเนาะคุณอะไรวะเส้นจักรท้าจ้าเนี่ยลูนูจ้าเนี่ยลู ไอ้นูจาราดิท่าจาราดิพอลูกพี่เราไม่ได้หรอกพอลูกไม่ได้หรอกเสียมีเนี่ยลูกเขาบอกว่าพอลูกมีนะเขาดูให้ท่าลูกเขาบอกเออเอ็งอายุอะไรลูกเท่าไรเดี๋ยวเขาตีลับเช็ดโอ้เอ็งมีมาบ่ายงามซ่าเนี่ยอู้เอ็งมีมาบ่ายลูกเราทำไมเว้นกูมวยกูเนี่ยเอ็งง่ายยังเว้นมาได้ใช่ไหมล่ะเนาะมันง่ายยังเนาะเนี่ยยูดูยินดีจังสุดเลยเนี่ยมีมีเต้าด่าไปชีวิตดีละเอ็งก็เรายิงง่ายนี่ลูกมาใช้ได้ใช้กูตัวเลย ตัวเรียนที่ลำเบียโจทย์ไม่บอกเนาะเรียนเนี่ยเรียนไม่กุยเนี่ยเรียนบอกเนาะลำเบียใช่ไหมเจ้าดีน้ำหมาเนี่ยไอ้หมาพี่ลูกยิ่งพูดเราได้พี่ลูกว่าจะคลิปไปโจยไหมหรือยิ่งพูดเอาชิลล์ขึ้นมาไอ้หัวเนี่ยเปลี่ยนเตะหัวเราว่าหรือเปล่าเนี่ยที่กูนี่เนี่ยพี่ลูกว่ายี่ตัวขันลูกที่เนี่ยก็ยี่นี่จังลินเนี่ยขันแห้งไปเลยว่ามันลีเต้าชัยเด็กก้อนเลยเด็กพี่เชื่อไหมฮ่ายี่นี่จังเลยงั้นเจ้าก้อนน่ะเต้ากูเต้าหูลู ยาเราเนี่ยชีไรแต่ว่าเราดูว่างานดาวเนาะงานเนี่ยเขาหน้าว่าเออดูย้อนยุคเนาะยูดูดีกว่าลุงยูรีดีได้ยาวได้ขนาดกิลิลี่ยังบุเช่ากิลิโอดีดีลีบอกยาเด็กอะไรดูแลมาเราเวชีย์ยังบุเช่ากิลิโอไอ้กิลิลี่เอาดูดูเนี่ยเนี่ยเช่าอะไรกันเราที่มาบีเนี่ยพูดยังบุเช่าไม่พูดเลยเบาเบาพิมพ์เอาไว้พูดตาใช่ไหมพี่ป้าไม่ยาเราชีเราพูดดูมันยูดูบ่มาบีมาเราลูกตาดูที่ว่าเนาะที่กิลี่เราดูดูพูดตาเราไว้ พ่อเดินขายยาวว่าเบื่อเมื่อไรเราเรียนมีเนี่ยด้วยอยู่เลยเนาะเอร่าซาลาเฮียเบียเออโอ้โหลูกที่กิลี่ลูกปองมุนเดลูกบีบุมาลูกลูกที่มีจังเฮียดแค่ปีไรเองกูเล่าว่าตาอะไรมันดีวูลูก
ทำไมอะไรโชว์เรียบร้อยเนาะโชว์เรียบร้อยไม่ดูดีเลยดูอันดีอย่างเนาะอุ้งมือมันยืดสูบเยอะเลยอุ้งมือมีเยาว์ผาดีเนาะแล้วเบี้ยวเราจะดูตาไงตรงนี้ดูทำไมว่าขวานอะไรไงไงรู้ป่ะเนาะเออคลิปขโมยทำไมว่าอะไรขนาดทำไมกูเห็นโชว์เนี่ยเว้ยดูเบี้ยวอะไรเนาะเออดูหาดูตาหนีรู้ป่ะมันดีกว่าทำไมโชว์ว่ามันดีกว่าเพราะเราจะเนาะ เช่นโน่งานโน่งสัตว์โน่งสุดหามิวรีเนี่ยป้องซาร์มอลาที่เราทำไม่ได้เลยส่วนเฮียยาละข้างข้างซาร์เนาะเอ็ดจาร์เนาะคลีดเด็กขโมยยาว่าละจาร์เนาะที่ไม่ยินดีว่าละสุดเลยขนาดชูเลยจาร์เลยทำไม่เลี้ยเลยโอเคโอเคเปล่าปลุกเราเนาะเจ้าอุ้มมีจีมยาเนี่ยเนาะเอาไปอุติลามินเลยจีมยาเนี่ยเนาะด้วยนะจ้า เขาเนาะด้วยเราว่าอย่างเขาเนาะด้วยเราเนี่ยนิวาลุดลุยออกมาเพราะน้ำพามาที่มันยาวเนี่ยแต่มันน่าลุ้นนี่ซ้ำมาลุ้นเยอะมาบ่เขาบีเด็กเองแต่มันน่าลุ้นอันนี้เนาะไอ้ที่ดูอะไรเสียเด็กเองยิ่งชันเนี่ยดูพิกุพิบะลุ้นเนี่ยเป็นลุ้นเนี่ยมาบดีบักข้ามาพิบะเนี่ยย้อนเนี่ยน้อเนี่ยลุ้นเดียวพิบะไม่ได้เนาะเออไอ้ลุ้นย้อนเนี่ยน้อเนี่ยลุ้นเดียวพิบะไอ้ผู้พิบะบ่ เปลี่ยวเลยสุดาในบางเนี่ยเปลี่ยวเนาะเปลี่ยวเลยสุดาหาดิฉันทำอะไรไม่ออกนะดิฉันเนี่ยสุดาหาดิฉันหัวในบางเนี่ยเนาะเออในบางกูประมาณเนี่ยในบางสุดาโยดินันเนี่ยไม่ใช่ละเนี่ยจุดวันที่นี่เลยขจัดในบางเวชาลูกดูเอาหนอเออในบางที่เรารู้ชื่อรู้เสียงกูว่าที่รู้ไม่ใช่หรอกที่รู้ชื่อเนี่ยในบางที่รู้เสียงกูเอาลูกก็ได้บ่ เออเล่าที่กูไปอุจจาระจีเนี่ยในบ้านกูตั้งมาแข่งกันจ้าอาบยาเนาะไอ้เราจะแก่เนาะจุดดูลูกชิ้นเนี่ยแต่ลูกได้เนี่ยด้วยที่อะไรลูกได้เนี่ยเจ้ามือในบ่ได้สุดาเนาะอาบชิบชิบกว่าเด็กเราจีมันยาวลูกอาบยาเนาะไอ้เราจีมันยาวลูกสุดากว่าคุณอาช่วยมันหนีบ้างช่วยมันหนีบ้างเถอะไอ้คุณอาเบี้ยวอะไรเป็นกิเลสอยู่โอ้โหตาเรือช่วยหนีเราเนี่ยต่างวิกายเยอะเลย เอาง่ายๆเลยสักงั้นดูเด็กกูงาลุลุยได้เลยไม่ใช่เหรอเนาะเอาวุ้นแต่แม่กงกูตอนนี้เขารู้แล้วเนาะเขาบอกงาป่าเนี่ยดูเด็กมาเลยงาแย่นี่แหละเลยมันหกูงาเรื่องนี้แหละงาลุลุดูเด็กมาบ่เนาะเออลูกจะเล่นขนาดนี้ทำวิญญาณเอางาวุ้นจะกูตาเออลูกมีลูกพี่ดาวเนาะเออดาวว่าเขาเลยงาตากูนะตาไม่ใช่ไงเนาะเขาจะเข้ามาใส่ในตัวเลยเว้ย เขาเที่ยวเขามาชาบิตาเนี่ยมาหมดละยาสมีอะไรเว้ยเขาดองเราชิมาเราไปเนาะเขาเที่ยวเขาตุลุชินเนาะคุณไม่เป็นอะไรเขาเที่ยวเขาหนีตาเลยเนาะตาเนี่ยคือเป็นอะไรเนี่ยเนาะเออวูซาเล็บชิมาเว้ยเออไปดีวารีชูรายเย็ดดีวารีเต้าดาเล็บชิมาเว้ยแต่เขาเนาะไอ้เราประตูมาไอ้เราไม่รู้มองก้าหูการีตาไปจับอะไรเนี่ยเราตุลุบิโอมาบ่เนาะเอ้าเรียวเอ้าบาปิลุเลชินเนาะ คุณจะดูอันนี้ไปดูเออสิ่งอันนี้ไปดูเส้นทางไปดูนี่ละก็ทุกเจ้ามาดูไปดูอะไรสุราไปดูมุ่งเนี่ยสั่งเลี้ยงเราที่กันคุณเส้นทางนี่ละเนาะไอ้เส้นทางนี่เลยขจารอเนาะไอ้เส้นทางเนี่ยเลี้ยวได้ที่ได้เนี่ยอันนี้ก็คันเลยมันพิจารณาสุขชาติว่าหมดละใช่ไหมสุขชาติไม่เปลี่ยวสุยาไหมไอ้เรื่องเส้นทางมุ่งเนี่ยสุขชาติมุ่งเนี่ยเปลี่ยวสุยาเส้นทางมุ่งอ่ะไปชา อาชีวะบ่เนาะเออเราชาวมัวไม่ชากรรมันดาเนาะเพราะนี่ถ้าเราเบี้ยวสมัวเราไม่ชาวาซาเราไม่ชาวาซาเอ๋ไม่ชากรรมันดาเอ๋ไม่ชาอาชีวะเอ๋เอ๋เราบัตรมาซุปชอบไหมยาวเอ๋เอ๋เราบัตรมาซุปชอบทากูตีลาลูกยอดเนาะบัตรมาซุปชอบดาเอ๋เราหัวเราไม่ตีลาบ่ไม่ชาวาซากรรมันดาอาชีวะเราไม่ชาตีลาบ่เอ๋ไม่ชาตีลาบ่ เช่าได้เป็นรูปเช่ามาแล้วเห็นเนาะตามมาเนี่ยเช่ามาบ่เนาะเออตามมาวาซาตามมากรรมดาตามมาจีวะเช่าตัวทำไมแต่ฉันนี่แหละชีโกชิวอาเซียนเนี่ยมันกูรู้เลยไม่อยากรู้เปล่าเขาบ่เนาะเออรูปเช่นเดียดเว้ยเอริวาซากรรมดาอาจีวะกูอาซาซุซาบีดกันละจีดงมาเรียบ่เนาะอาซาซุซาลัวมาเราจีดงมาเรียบ่ ดูเนี่ยกูเต็มที่เต็มที่เลยสับไล่เดือดยับไล่เดือดเขาบอกเนาะใช้ไปไล่เดือดเขาบอกเนาะกูใช้ไปไล่เดือดใส่เลยลูกจ้าละหมดละไอ้ที่เรามาอะไรมาลุ้นเลยที่จะได้เส้นทางนี้รู้บอกเนาะใช่ไหมไอ้ที่จะได้เส้นทางนี้ส่วนเส้นทางนั้นเนาะเออเปลี่ยวสุราก็ว่าซะยูรูดาจ้าหรอ
กามันดากายาบ่เนาะเอกายาเยวิสีเยมโนเยที่ทุกข์กูอ่ะกายาวิสีมโนทุกข์กูอ่ะถ้าหลุไม่ติหลุไม่อยากกูเดียวแท้เนี่ยลุโลไม่ผิดว่าตาสกาเปล่เลยสว่ากูเดียวแท้เปล่โลไม่ผิดกูใช่มั้ยน้าท่องไว้หลุชื่อมาเออกามันดาก็เลยกูเดียวแท้ไม่ผิดกูอลุขันเนี่ยหลุชื่อมากูอ่ะลุโลผิดอ่ะอาชีวะก็เลยไอ้แต่แม้ผู้เมียนาเลียที่ได้ในหลุมติดหลุมที่พุทธาหลุไม่อยากอูเออตะแกจ้าหลุฤทธิ์มาตะคะแล้วผู้เมียนาแล้วเป็ดหลุยาล่ะหลุပြောจ้าเลยไอ้หลุမျိုးหลุหาโกเปลี่ยนเปลี่ยนน่ะกูจ้ารอวิชาอาชีวะโกตัมมาอาชีวะเนี่ยเปลี่ยนวิชากัมมันตะโกตัมมากัมมันตะเนี่ยเปลี่ยนวิชาวาสาโกตัมมาวาสาเนี่ยเปลี่ยนไอ้หลุမျိုးหลุเปลี่ยนได้ยาล่ะก็หอปฐมแม่เป๋เปียเนาะอริยะแม่เป๋အဲ့လိုပထမအရိယမက်ကပထမဆုံးသုသောအသုဝါဆုံးဖြစ်တယ်။အဲ့ဝါသာရိကမန္တရိအာဇီဝတွေကိုတော်ပါမလုံနဲ့လုံနဲ့ဟုတ်တယ်လားနော်။အဲခင်ဗျားလည်းဘယ်လိုပဲအရက်တော့ဖြတ်တယ်။ဖြတ်ရင်းနေပြီးကြလားဟုတ်တယ်လားနော်။အဲလှမ်းတော့ယူခြင်းနေတယ်ဟုတ်တယ်လားနော်။အဲအဲ့လိုမျိုးလို့ဖြေရကနေတော့ဒါမပြတ်သေးလို့ပေါ့နော်။အဲအဲ့ဒီတော့ကမပြတ်သေးတာဆိုတဲ့အခါကျတော့အဲ့တိုက်ပဲအခုလဲကုန်းစားတာလည်းပဲအခုကုန်းစားတော့ဆိုရင်စားကျင်နေသေးတယ်ဟုတ်နော်အာဥပိ္ပိ္ပဆိုရင်လဲကုန်းစားဆိုဒီတစ်ခေါက်လာမှဒီမှာကုန်းပြတ်သွားတာလို့ပြောရပါဘောနော်ဒါလဲတကယ်ပြတ်ပြီလို့မပြောတာသေးဘူးနော်လူတွေကနေပြီးကြလားကို့အပေါင်းရောင်းနေကကို့မိတ်ဆွေဖြစ်နေလို့ချင်တယ်ဆိုကုန်းလေးဆံပေးလိုက်တာဗျာဒီကုန်းတုတ်ထဲကကုန်းလေးသူကလည်းကုန်းတုတ်ကလေးကကုန်းစားတဲ့လူလေးဆိုပါတာမဟုတ်လားဆံပေးတော့ तू ကပေးတာဆိုတဲ့ခါကျကို့ကမစားဘဲနေလို့ကလည်းစိတ်မကပ်ဘူးအကူအမစားခြင်းနေတာဘေးသူကရှိပြီလို့ဆိုတဲ့အခါကျတော့ဟောွားလိုက်တယ်ဆိုရင်တော့သူပြန်ပြီးတော့ပဲဒီမိစ္ဆာတီလာတဲ့သွားတော့မှာမဟုတ်လားဗျာအမှန်ပါဗျာအဲ့ဒီမိစ္ဆာတီလာတဲ့သွားတာတော့ကို့အတိနဲ့ဖြတ်ပါဖြတ်ပါခင်ဗျာကို့အတိကနေဒါမလုပ်ကောင်းတဲ့အရာဒါကျင်ပြရမယ်ဟာပပိစိတာဟုတ်လားအမှန်ပါဗျာပကာရပပိစိတာအဲပပိစိတာဆိုတာယဟန်ကိုပြောတယ်လို့ထင်နေရတယ်ပပိစိတာဆိုတာကိုရင်ကိုပြောတယ်လို့ထင်ရတယ်ပပိစိတာမင်္ဂလာတို့ပါလို့ထင်ကျင်းမြူမင်္ဂလာတို့ဘာလို့ပြောရမလားတကယ်တော့ပပိသီတဆိုတဲ့စကားလုံးကအကောင်တိနေတာယဟန်တို့ရှင်တို့ပဲပပိသီတလို့တိနေတယ်တကယ်ကတော့အပကာရဝိသီတအမှားတွေထွေတွေကိုသွားနေပြီးတော့ပြင်ပစ်တာဟုတ်ပြင်ပစ်တဲ့သူကိုပပိသီတလို့ခေါ်တာပေါ့နော်ကဲအဲ့ဒီလိုမျိုးလို့အမှားတွေလို့တိပြီးတဲ့ငါ့ကိုယ်ထဲမှာဒီအနာပေါက်နေတယ်ဆိုဒီအနာကိုခင်ဗျားတို့ကျင်ပြစ်ကြမှာမဟုတ်လားကျင်ပြစ်တယ်ဆိုတာဒီအနာပြောက်တဲ့ဆီကဘယ်လိုလုပ်မှာအိုက်ရှာပါပေါ့နော်ဒါအနာကျင်မှုပဲမဟုတ်လားတင်ပါခင်ဗျာကိုဖျားနာနေတယ်လို့ပြင်လည်းဖျားနာနေတာကိုကျင်ပြစ်မှာပဲနော်တင်ပါထုတ်ပြစ်မှာပဲအဲ့တော့ကိုပထုတ်တာဘူးဆိုရင်ဒါပါစီးထုတ်ဝင်လဲဘယ်ဆရာကြီးသွားပြီးထုတ်အောင်လဲဟုတ်တယ်လားနော်အဲ့လိုပဲဖျားလာလောက်နာလာလောက်တင်လည်းမကပါဘူးပဲဆရာဘယ်လိုဖြစ်တာကောင်းနေရဘယ်လိုဖြစ်တာအဆရှိပြီအကုန်လုံးလူပါပဂတိလူအနေထားထက်ကြော်လွန်တဲ့လူဖြစ်ရတဲ့ခုဖြစ်ပြီ။ဘာကောစားရဲဆိုလည်းပဲတကယ်တော့အနာပေါက်တာတစ်မျိုးနဲ့မတူဘူးလား။တူပါတယ်ဗျာ။အရက်တော့ချင်တာဆိုလည်းအနာပေါက်တာဆိုတဲ့သူအရက်ကအရက်မတော့ရင်လူကမဖြစ်ထွန်းလို့လားလို့ဒီလိုပြောရမှာပေါ့နော်။ဘိမသားရင်လူကမဖြစ်ထွန်းလို့လား။ဘိသားနေတဲ့လူအနေနဲ့တော့ဘိသားမသားရင်တော့ဒေးတော့ပါလေဦးဗျာ။တင်ပါဗျာ။အဲ့တော့ဟာသူမရှိမဖြစ်ဘူးဟာဒါမျိုးလို့သိတာမဟုတ်လားအမအဲ့ဒီခါကျတော့သူ့ကိုပဲမိဝါးမှာပဲဆိုတော့ဘေးကိုပဲလိုက်ရှာတော့မှာဟုတ်လားတကယ်တိုက်ရတော့ဖြည်းဖြည်းဖြည်းတော့ဖြတ်ပါတော့เนาะအဖြည်းဖြည်းဖြည်းဆိုတော့တခါတည်းပြီးတန်းဖြတ်လိုက်ရင်တော့အရက်လည်းပဲတန်းဖြတ်လိုက်ရင်ပြီးသွားတာကိုဗတ်တလေးမှာကျွတ်တို့တပည့်တွေကတယောက်တော့တွေ့ဘူးတယ်လို့ပြောရမှာပေါ့เนาะသူကနေပြီးတော့ခင်ဗျားကတော့ဆရာတော့တပည့်လုံနေပြီးတော့အဲသွားလိုက်ရမှာအရက်ဘလူးမြားလေးကလည်းခင်ဗျားပါနေတာဆိုတော့ဆိုပြီးတော့အဲ့တဲ့နဲ့ဩဃာရှိတယ်သူတို့ရဲ့ခေါပကာတွေက66ဟော့ဟော့လူတယောက်ပေါ့ဗျာခင်ဗျားတို့ဟိုရင်းကပဲဗျာပါတဲ့မြို့သားကပဲဗျာသူလည်းလေဦးသိမ်းပါလားဦးသိမ်းပါဦးသိမ်းပါဦးသိမ်းပါအာကောင်းတယ်ဗျာသူက66ဟော့တည်းလေကောင်းတယ်ဗျာနော်သူကပြောရတာကဲတော်ဗျာတဲ့ခင်ဗျားပြောကြာဟုတ်တယ်တဲ့အဲသူကလည်းအသက်ကတော့65နှစ်လောက်တော့ရှိပြီရှင်နေဗျာဘိုးကြီးအမြဲတမ်းတောက်ပြီးတော့နေနေဆိုတော့အဲ့ဒီကြီးကတခါတဲ့တော်ပြီကွာကရက်တော့ကမတော့တော့ဘူးဆိုတော့အဲသူနေမကောင်းလို့လဲနေတဲ့ချိန်ကြတော့အရက်ပြတ်ပြီးတော့နေမကောင်းလို့လဲနေတဲ့ချိန်ကြတော့တိုက်ကြတယ်သူမိမကိုယ်တိုင်လည်းတိုက်တယ်သူသားသမီးတွေကိုယ်တိုင်လည်းတိုက်တယ်လုံးဝတော့ပေးတာပဲဗျာဒါဟုတ်နော်
哎，走路那阿罗边，咋可能吃人家罗？没呀，五路走路要加多少呢？皮皮皮皮，哦，哎，六哎，哎，六米五路，哎，你讲你啥人啊？来，咋可能罗没吃来呢？侬你啥来个？好了，好呢？哎罗，你讲你来没啥人嘛？那边喏，他们讲你来没啥人嘛？那马拉萨呗，对嘞，马巴里就那啥马巴萨来呗，要啦就米个菜。表表一个俺们家舞台嘛，来表表啥啥钱的表表再搞好，这表表的啥来没？六六八六表啊，没表喏。妈妈的表表的那几毛钱吧，那个六表嘛，喏。什么呀？表表妈妈白天要六千块，几大白跑啦？哎，几大白六十多？你下午妈白妈妈们在点六啊，妈妈一夜都卡背的六七大包喏。表表们在点六啊，来下午妈白我们肯定请的过来，没弄还一大啊，那哈六七大包啦。下不好嘛吧，为了叫你要出来，给你请来那么许多啊，喏，马来那么许表啊，那么许多啊，哎哟，表没事，这个不会，我的皮夹吧，几毛棉夹吧呢，六表啊嘛边喏，啊你的几毛棉吧呢，好喏，比如你这样你呀你呀，比如啥子呀啥啥，比如我这样我呀我呀，姑娘啊，哎你大爷啦，六十来几米了，外观的比较，近了吧呀？来聊你头条，啊，我看马路都标嘛，好咯。后来买几天呢，我欧洲到标啊那边，欧洲啊边呢，买几天标了个，几个面呢，买几天了，聊家聊家的，反正聊到模糊了。啊，聊一聊家标出来，反正老黑了。我几面了面呢，只不过来牛年马路，牛年那来，后来我开始老几面了，没办法了，他开到没去了，他干年了嘛，高年去了，要出发大的些。他一天聊天讲给怕了，聊天讲给那些，然后如果说聊天的话，不老注意啊，不过喏 ，A B 可以到外面，接下来讲 A 五啦 ，A 五 A 五嘛喽，啊，还有讲啊那话事的是 ，A 接下来讲喏，好懂了喏 ，A 的话别念的，我都没时间了，过来搂搂着打呗，搂搂不是都搂了，俺搂怕跑，咱们那啥搂咱没搂咱没有就个表来的喏，走路那喽，八皮皮白的喏。เราพูดอย่างเล็กๆแต่เล็กไปนะมาดีที่สุดนะเล็กเยอะมากวะผมรู้สึกว่าเราไม่มาเดียวอยู่ข้าวอย่างเดียวนะเนาะพอดูแลกูรู้ไรเลยไหมกูอะไรดูรู้ไรบ้างเล็กเยอะมากวะเนาะทุลุร่าเราเนี่ยรู้ว่ารู้เล็กดอกรู้เชิงอย่างเนาะรู้เล็กมาหูด่าเราเล็กเชิงอย่างเนาะพวกเราเชื่อใจเราได้สักรู้เล็กหูบ้างไหมหูเนี่ยใครเป็นเต้าเชิงอย่างเนาะเชื่อใจกันเลยเต้าดาวไปหมดแล้วเนาะไอ้น่ะเลยตัวตัวกูชูแล้วก็ย้อนจากตัวเนี่ยน้องพี่นี่อยากรู้อยู่เลยพี่นี่มูพี่นี่มูเนี่ยจะกู้สิกับพี่นี่นะว่าเนี่ยกู้สิกับพี่นี่นั่นแหละไอ้พี่อะไรส่วนกูไปกู้มาหนูนี่นะบอลเนาะแต่เราขนาดเราพี่มาบอลเนาะไอ้สุรุ่งเราพาพี่พี่มาจูดานเลยจ้าว่าลูกตัวเนี่ยวิธีด่าสักยี่นาเรียนเนาะลูเย่มีเวียไม่เอามาหูด่ากูตัวมีเวียมีอะไรพี่เนี่ยส่วนนั้นจีนยาบ้าเราบอลเนาะไอ้ลูกเจียนไอ้ลูกเจียนแต่มาวิธีด่าเนาะภาษาเจียนเราเองเนาะคุณอารามมาอะไรอ่ะเนาะด้วยข้อเมียวเมียถ้าด้วยข้อเนี่ยทราบมาเลยจ้ะคุณยารีมีนาจาราด้วยมีที่เราด้วยเราอย่างเนาะไอ้ด้วยข้อเมียวเมียวันนั้นนู้จ้าท่าจวารียานี่พี่เนาะที่เราเนี่ยพี่เนาะเชียนตามูรีนู้จ้ามูรีเบี้ยวสูมูรีพี่ละเราไอ้เราจุดว่าไอ้ที่ทุกอย่างเนี่ยเชียนตามูรีนู้จ้ามูรีเบี้ยวสูมูต้องกูจะคู่กันไม่ไปหรอกจุดว่าไม่ไปหรอกเช่าป่ะแต่ไอ้เช่าจะเอาบาลูเรื่องตีล่าชาวดีไรกันตู้บาลูตีล่าลูกเบลล่าลูกเสร็จต่อลู่ยิงลู่เสสังเย่หมู่จับหมู่พี่ลู่ลู่ยิงลู่เสสังเย่หมู่ฮาตีล่าเลยแต่แค่ลู่ด่าเรื่องยิ่งช้ามาฮอลีตีล่าเนี่ยยิ่งช้ามาตีตีล่ามาไม่ใช่เจ้าบุลูสุลุเชนเอาเบโต้มาไม่ยิ่งช้ามารู้ทำไมสักอะไรกันนี่เป็นที่นี่ถูกเลยไหมทำไมเนี่ยชามูน้องเลยไหมทีมดีล่าเนี่ยมาพิสูจน์เนี่ยชามูจุดพิยาไอ้ดีล่าขึ้นเนี่ยดีมาปฏิบัติดีล่าตามาดีล่าบ่เนาะไอ้ชาดีล่ามาอู้ไอ้ดมล่ะเนาะไอ้ตามาดีล่าอู้ตามาดีล่าเพียงเท่าดีล่าลูกเชี่ยตัวพับพี่เนาะตามาดีล่าเนี่ยพี่รู้ที่ดีล่าอู้พับพี่เชี่ยมาพับพี่รู้เลยนั่นสิกะถ้าจะมีรู้ฮะโอ้ดูดิอะไอ้ท่าจะมุ่งเรื่องอะไรไหมอ๋อดูแล้วเนาะดีจุลงูก็ในในตัวอยู่ท่าจะมุ่งไหนไอ้ท่าจะมุ่งอะไรไปพามิลูท่าจะมุ่งพี่ดาวองค์อันโน่นี่ลูท่าจะแกโน่นี่อะไรชอบไหมอ๋อ
ขัดเจ็ดเจ็ดตัวนะน้องเจ้าเงินเจ็ดตัวนะเนาะไอ้ดอกสามพี่ละร้านหรอรวยดีขนาดเนี้ยเจ็ดพี่ละร้านบ่เนาะตัวทุลุยยี่พี่ละร้านอะกูจะรอเทียนเนี่ยเปลี่ยนมิกเซ็ตอะช่วงวันนี้สามพี่ละอะช่วงวันนี้โยสูมูบิลลูมูเชนดามูบ่เนาะไอ้ดอกกูสามดอกพี่ละดีละพี่ละไอ้ดีละกูเด็กขนาดเนี้ยเจ็ดสี่ละพาร์ทิลูรุ่นถ้าจะล้นลายดีละมันจะเพิ่มเงินได้หุ้ม ดีละมันเชื่อไม่ได้ไหนมุลิตาไอ้ถ้าจะมุลิตาเชื่อมาป่ะถ้ามันงานที่ดีละเนี่ยมาสุดถ้าตัวมารีเลือดเลือดขวาบ่เนาะไอ้ถ้าจะมุลิตาเว้ยดีอาถ้าจะอะไรเว้ยถ้าจะจริงหรือถ้าจะอะไรผมก็โน่นนี่รอถ้าจะอะไรบ่โน่นนี่อะไรกับเชื่อไหมอ๋อถ้าเลือดมารีเลือดเว้ยที่โน่นนี่เราเชื่อได้เราดีกว่าโน่นบารุบ่เนาะไอ้โน่นนี่เราเชื่อได้ขนาดเราเลยเว้ยที่โน่นนี่เราพาร์ทิลูโน่นนี่อะไรรู้ตัว อ๋อเวซาลูนูนี่ล่ะพอเวซาล่ะไม่ยันไหนเนาะนูร่าเลยไปยับเลสูละอ๋อเวซาล่ะใช่ไหมที่ไม่ใช่เวซามูใช่ไหมไม่ใช่เวซามูเพียงอะไรแต่มาเวซามูเวลามาปนเนาะไม่ใช่นูจามูเพียงอะไรเลยแต่มาเวซามูเนี่ยเลวมาปนเนาะใช่ไหมไม่ใช่ถ้าจะมูเพียงอะไรเลยแต่มาถ้าจะมูเนี่ยแค่จะรู้สิเนาะจารีอุปามยันไล่ดอกคุณอาดีลารีอาตัวยูรู้นะเยอะจังเนาะบาเลลูเบียวเวสเนาะเต็งก้า ปะหานลุสเลยดีลารีดีลาหมารีกูเอาเนาะตัวยาวดีลารีกูขายตัวเปรย์ไล่ด่านเนาะตัวยาวดีลารีเปรย์ไล่ด่าบรรลุเป็นในนู้นสุดจะเจงก้าไปเป็นเนี่ยนะดีลาจะเจงก้าปะฮะเพราะว่าจะรอคุณอาถ้าจะมูรูนูจะมูรูเวนามูรูกูว่าตัวเป็นในบ้านอยู่สุดเลยขยันดีลาเปียกเหรอตัววิบารีเนาะตัววิคัมฟันนาปะฮะ เอาเนาะดูดีลาเปียกมูใบเทียรีกูเปรย์ไล่ด่ามาเราวิ่งขับมาดักชิดตาบีหรือตัวเบี้ยวมาบ่เนาะแกจะรู้สึกถ้าเวนซาร์ได้ยาวพาร์ทิลูเวนซาร์มีเนี่ยหรือเวนซาร์ได้บ่ถ้าเกิดเทมามีเนี่ยมาดอกแต่จะที่อยู่ก็จะเอี่ยวละเลยสูบีเราเนี่ยหรือเวนซาร์มาบ่เอ้ยลูเวนซาร์บีหรือซาร์แต่ว่ามีเนี่ยหรือเวนซาร์เอาเนาะเอ้ยลูมีหรือลูเทียนเราเนี่ยน่าเลยเว้ย ไม่ทำมีนี้ชัวร์ไม่ทำมันรู้ละมันรู้ตัวเองชีรู้ละบ่เนาะไม่ใช่รู้ตัวเองไม่ทำมีบ่ตัวมีตัวเราเนี่ยมีนาตัวไม่ทำมีแม่หมอละเออรู้ไม่ทำมีนาบ่มันด้วยเพียงมีมาเลยบ่เนาะไม่ทำด้วยลูกบ่ไม่ทำด้วยเลยตามมาด้วยเนี่ยเพียงไรไหมไม่ทำมีเลยตามมาเนี่ยเพียงไรไหมแต่รู้ตัวเนาะตามมา เป็นกบตามาเจตีตามาสมาธิตามาเนตตีตามาตามาปายามาบ่เนาะโอ้เอลวันนี่บิดอติลาลิพิจารณาไอ้สิกุลเราเลยตัวนี้ที่อสุรุปชิดเอ็มูริโอกูเอ็มูริโอเอ็ดลูมิโอโลเปรย์ไล่ด่าเราเชื่อสิกุลเราปีตัวนี้พิจารณาเลยสิกุลเราเนี่ยพิจารณาโอ้สิกุลเราเนี่ยปีเราอสุรุปนี่ตัวนี้ไปด่าการะตัดสินที่ที่ยาวตัวนี้ที่ด้วยโอที่ เออมาด้วยด่าหาหุ่นลุลุเนี่ยดูลุด่าหุ่นเดลุชิลุมาด้วยด่าหุ่นด่าหุ่นเดชนะแล้วดูลุด่ามาหุ่นมาหุ่นเพื่อไว้ไอ้เราอะไรได้ยินเราจะไปด้วยจะมาอะไรลุตัวตามมาติดนะตามมาเป็นกบาลเนี่ยคิดว่าอีกคนเนาะไอ้ลุมิโอลุพี่เด็กขนาดถ้าพี่นี่เหรอถ้าพัฒนาแม่ลุจูบยอมขนาดเนาะแม่แม่จะรับบาลุเป็นแม่จะพิชิตเช่นที่ลุจินยาพิชิตกูตามมาตั้งบิดกาลาพยองยังเลยไรกัน เจ้าเงี้ยเลยไล่ดอกสู้วันนี้สั่นเลยดอกสั่นที่ยาวไปขนาดนี้ไม่ใช่เลยกูเอาบุญเนาะไอ้ที่ไม่ใช่กูเนี่ยขนาดเราตามไอ้ที่ปัจจุบันแม่ปอกตัวเราลุจูบยอมมาบ่เนาะใช่ไหมเออเด็กขาดดูดีอาชีพเด็กขาบ้านกูดูดีกูไอ้ที่รู้เว้ยลูกเชี่ยนี่แหละเอาลูกดูดูมีอะไรขาบ้านกูดูลูกเด็กขาบ้านมันจะจีเนกันนายเนี่ยดีไว้เนี่ยจะไปจะจีเนี่ยเอาบุญเนาะ เจ้าดอกเบี้ยวเบี้ยวเบี้ยวบ้านเนี่ยเล่าหนิเขาไม่ได้งานลูกชายตาอาชาลีตาตามมาไม่ใช่ดึงกับแบบเช่นนี้ด้วยเช่นนี้ด้วยมาเนี่ยวิก่อนเนาะไอ้ยังด้วยมาเราแทบด้วยไรเนาะไม่ใช่ได้ทิพย์ละบ้ามีละมาอะไรลูกชายเนี่ยงานลูกยังเป็นลูกชายมาเลยพังยี่ไรมีหน้าบ่เนาะไอ้เราในปีเดียวกับเวียดนามเราตามมาไม่ใช่เขาเรียกบ่เนาะมาที่พิเศษวิ่งเวียดนามเรา ไม่ใช่ตัวมาดีพี่ไม่ใช่ตัวดีพี่ไม่ใช่แต่เรื่องไปมาดีพี่ไปแล้วไม่ใช่ที่อาดีวารีเขาเรียกว่ากรรมดารีวาตารีพี่ละมาหมดแล้วคือจริงๆกรรมกูดูพี่เลยที่กรรมกูดูเนี่ยเขาด่าเลยมันเขาบ้าบูเลย
เออเราที่เอาเนี่ยเป็นให้ได้ร้องอ่ะเช่าไหมสุดยอดไอ้คุณอาจารย์ดีล่าเนี่ยตาเช่าเอาเนาะไอ้ไม่ใช่ดีล่าเนี่ยพี่ตาเช่าเลยไม่ใช่ดีล่าเนี่ยตาเช่าเลยไม่ใช่ตัวมาที่เช่าไม่ใช่ตัวมาที่เช่ามันไม่ใช่เวลาเรียนเนี่ยจินารียาบอกเนาะพอพี่เนี่ยขนาดอยู่เลยเว้ยไอ้เราเลยเช่าได้ถึงเนาะกูลงกูตาสมุทรสีตาปะฮะสับสีดองบอกเนาะไอ้ก็ยูดูดี กามาส่วนเนี่ยเราเด็ดที่เขาเรียนดีละเนี่ยมีอยู่บ่เนาะแต่ค่ะยูบ้ายูบ้าส่วนเนี่ยเราเด็ดดีละเนี่ยมีอยู่บ่ยูบ้าดีละอายุบ้าดีละเด็กลูกเป็นจ้าพาไปเออลูกเป็นเรศขาจาโรปัตมาส่วนเนี่ยพี่เด็กปัตมาส่วนเนี่ยปัตมาการงูเป็นบีบายเอปัตมาส่วนเนี่ยดุริยาการงูเลยเป็นในบ้านเอแล้วเด็กค่ะดุริยาส่วนเนี่ยปัตมาการงูเป็นไหม เอาล่ะดูดิอาส่วนเนี่ยดูดิอาส่วนที่เป็นอะไรบิเศษอ๋อจ้าเรนดูเบียกาโกนาร์ปาบีดีดาลุสเวดเอเมอ๋อปากการาวิดีดาปากโกลงโกทุเรียนยารีโกสุเกอเดดูเลจิมปีจอยเลจิมปีจอยสุเมลิบาโอสุปอมยาวตาบีลุบยอดเนาะอาริยาเมตุเยอันนี้ท้าวเอเบียเนาะเอลุสโรจุดูเบียสุเกลาเลเวยาสวาบียาเอตีเทนเนเร ดูแลเจ้าหมดเนาะอันนี้ใช่มาบ้านตัวอุตริมนุษย์มนุษย์อ่ะมันจะส่งลูกผิดตาเนาะมันจะส่งลูกผิดตาดูเจ้าเทศาผิดตาตัวตัวเราจะส่งก็พูดเลยเนาะเออเจ้าบุรุษดูจะข้าวสองผิดเด็ดด้วยที่ดังข้าวสองผิดเด็ดด้วยข้าวสองกูจะรู้ก่อนว่าปูรัชลูกข้าวปูรัชลูกเนาะปูรัชลูกเด็กค่ะประมาณนี้เราคอยได้ขนาดเรา ผู้ชาบ่เนาะผู้ชาในบริษัทบ้านมาคนไรต่อพยาลูกพี่ตาล่ะเจ้าเนาะดูพยาพี่เดชสุดาไอ้รีบุรุษชาจังเนาะไอ้บุรุษชาบอลูกพี่ตาสุดาไอ้เราดูเดียวเทศเอาไปสุดาละดูเดียวเทศเป่าดีครับพี่ลูกบ่เนาะไอ้เราจะดูว่าเลยเว้ยโอ้ยตู้นาวกาดีไล่บีสุดาละฮะดูเลยอุตริมนุษย์ตาพี่เอาอุตริมนุษย์ตาจะมาดูว่าอัตุจ่าป้าฮะอุตริมนุษย์ตาจะมาสุดาตามาเตียตามาเมฆเฉียดกู ยี่สิบลี่ลี่เท่าตัวนี้ปีเดียวล้อมาลูกสามีลูกเอร่าหาเราเห็นนี่ที่มาปฏิบัติธรรมเว้ยพี่ชายล้ามาเว้ยบอกพี่น้องไล่เดือดหัวพี่น้องดีกว่าดีมาดีอยู่เนี่ยมันก็บอกว่าเนี่ยดีเรื่องอะไรไอ้ล้างหัวเช่าหัวเช่ามาเช่าเดือดลูกสาวเลยไอ้ล้างหัวเช่าหัวเช่ามาแกดีเรื่องดีเรื่องเช่าเลยเช่าเดือดเช่าเลยเช่าเดือดลูกสาวโอ้กี่สาลีกี่สาลีโอ้ปีดาวกี่สาลีกี่สาลีกี่สาลีปีดาวปลาแล้วเดี๋ยวจะดูว่า กูกูเนี่ยป้าทุกเสียไม่ได้ไม่ชีโร่ยูดูเขาเนี่ยเขาเรียนเนี่ยบอกเนาะเอาไว้เรามาชีนี่เด้มาเรียนเนี่ยสอบไว้เลยกูไปมาเรียนเนี่ยสอบไว้เลยกูไปเสียลูกผิวเทียนโดนลูกผิวบีดีลูกพี่ว่ามาเลยมาหัวหลานเนี่ยแกเอรีพี่กูยาวเอาพี่คู่พี่น้องเลยเด็ดดูเลยก็ยาเย่ดีไม่ได้มาปฏิบัติสุดาตัวดีเอพี่กูยาวเนี่ยจะมาเก็บบอกเนาะแต่ เราหน้าทอยาบีวันตาแต่งยาเลยคือทุกทีเราตาดูขอบีเราจะดูนี่ก็ช่วยเราดูจ้าตาดูตา